ဒီမှာပါရီပါရီလဲဆိုတော့
ဒီလိုငြိမ်းချမ်းမြှုပ်ထုတ်ပေါ်လိုက်လို့ချင်းနောက်တစ်ပတ်ဘယ်တော့မှမငြိမ်းပါဘူးဆိုတဲ့အခြေအနေတွေမရှိ
အချိန်မရွေးငြိမ်းအောင်ပြုလုပ်နိုင်တဲ့သဘောရှိတဲ့အတွက်အဲ့ဒါကိုနိဗ္ဗာန်ညာရတဲ့အဲ့ဒီတော့ဒီမှာရေးကြည့်တာကပထမဥုံသက္ကုကရဏီပဲသက္ကုကရဏီဖြစ်တာနဲ့တိုင်နဲ့နောက်ကတောင်းချောက်သူဖက်လာနိုင်တယ်သက္ကုကရဏီမြင်တယ်တဲ့အပြော၄ခုရဲ့နောက်ကသဘောတစ်ခုကိုမြင်တယ်ဒါလုံးမေလုံးရပြောရင်ဉာဏ်ကိုလည်းမြင်တယ်ပရမတ်ကိုလည်းမြင်တယ်ညီမတို့ပြောရင်တော့အပြော၄ခုကိုလည်းပဲမြင်တယ်သဘောတစ်ခုကိုလည်းမြင်တယ်ဆိုရင်သက္ကုကရဏီဖြစ်နိုင်တယ်ဒီတော့အရင်ကြီးဆုံးကဘာလဲဆိုရင်အပြောလေးချက်နောက်ကသဘောတစ်ခုကိုမြင်အောင်ပထမဦးဆုံးကြိုးစားဖို့ကဒါအရင်ကြီးဆုံးပဲ။ဘယ်နည်းနဲ့ပဲဖြစ်ဖြစ်အရင်ကြီးဆုံးပဲ။အဲဒီမှာမိမိတို့တရားရဲ့သိမြင်ဖို့ရန်အတွက်အားထုတ်ကြတဲ့အခါမှာနိဗ္ဗာန်ကိုအာရုံပြုနိုင်ဖို့ရန်အတွက်အားထုတ်ကြတဲ့အခါမှာအဲ့ဒီအချက်လက်ကိုမသိကြဘူး။အဲ့ဒီအချက်လက်ကိုမမြင်တော့သင်ပြတဲ့နေရာတွေကလည်းပဲဒါကိုပိုင်ပိုင်နိုင်နိုင်မတင်ပြနိုင်တဲ့အခါကျတော့လမ်းကြောက်တဲ့ပုံစံတွေကလမ်းကြောင်းမှမရပဲနဲ့ဟိုရောင်ရောင်ဒီရောင်ရောင်ဟိုထိုးဒီထိုးနဲ့အဲ့ဒီလိုတွေအကုန်ဖြစ်ကုန်အဲ့ဒီလိုတွေအကုန်ဖြစ်ကုန်တော့အပြီးတိုင်းရင်းမှုဆိုတဲ့သဘောတရားကိုမရကြောက်ဖြစ်အပြီးတိုင်းရင်းမှုမရကြောက်ခိတာကနာရင်းနေတယ်တော့ရှိခိတာကနာရင်းနေဆိုတာကဒီအငိမ့်မှာ၅မျိုးတိခွဲလို့ရ၅မျိုးတိนิโรธะဆိုတဲ့နိဗ္ဗာန်ဆိုတဲ့အရင်းမှာ၅မျိုးလောက်ကိုခွဲလို့ရ၅မျိုးလောက်ခွဲတဲ့နေရာမှာနံပါတ်1တရင်ကငြိမ့်နေဆိုတဲ့သဘောဝတစ်ခုရှိနံပါတ်1တရင်ကငြိမ့်မှုအဲတော့ဒီအကြောင်းအရာနဲ့ပတ်သက်လို့ဟာဒါနောက်ပိုင်းကျမှပြောတာကောင်းပါတယ်နိโรธะသစ္စာကျမှပြောတာကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကိုပြောလိုက်ရင်ဒီဘက်ကအချက်လက်တွေအရင်းကြီးတဲ့အချက်လက်ပျောက်သွားမှာအဲ့ဒါလိုလဲဖြစ်သွားနိုင်အဲ့ဒီတော့အဲ့ဒီအငိမ့်ဟာ၅မျိုးရှိတယ်လို့သာမန်အဖြစ်မှတ်ထားပါဘော။ဤတော်ရသစ္စာကလေးကြတော့မှအဲ့ဒါကိုဖွဲပြီးတော့ကြည့်ကြ။အခုဒီမှာအပြော၄ခုရဲ့နောက်ကသဘောတစ်ခုကိုမြင်ဖို့ဟာပထမအရေးအကြီးဆုံးပဲဆိုတော့ဒီအပြော၄ချက်ကိုကြည့်။အပြော၄ချက်ဒီကအမိရဲ့စင်ဆက်ဖြစ်စဉ်ရဲ့အစုပေါင်းရဲ့ပုံကရဏီရဲ့အဲ့ဒီ၄ခု။အဲ့ဒီ၄ခုဘယ်မှာတွေ့နိုင်လဲဆိုတော့အရာဝတ္ထုတိုင်းမှာတွေ့နိုင်လူတွေပုဂ္ဂိုလ်သတ္တဝါတွေနောက်တစ်ခါသိပင်တော်တောင်ကြီးမြေတွေအားလုံးမှာဒီလေးချက်ကိုတွေ့နိုင်အဲ့ဒီလေးချက်ကိုတွေ့နိုင်ပြီးတော့မိမိတို့ကလည်းပဲအဲ့ဒီလေးချက်ကိုအသေးကိုမှတ်ထားတွေ့လိုက်တာနဲ့တပြိုင်တည်းအာဘာပဲညာပဲဆိုတဲ့အမိတွေရောပုံသဏ္ဍာန်တွေရောအဲ့တော့မျက်စိနဲ့တွေ့တဲ့နေရာမှာသာဗေယနဲ့သတ်မှတ်ပြထားတာလူတွေဘယ်လိုများသိကြသလဲဘယ်လိုအဆင့်နဲ့သိရလဲဆိုတော့သူကမြတ်ဒီရနေဆင်းကိုကြည့်လိုက်တဲ့အခါခင်စဲစင်းတမြင်လာသွားတဲ့အပြင်ကနေလာပြီးတော့ခင်နဲ့အဆင်းပေါ့ဒူနီပြာဝါအဲ့ဒါလိုအဆင်းအဲ့ဒါကိုမြတ်ဒီရနေပြီးတော့မြင်လာကနေစတယ်တစ်ချက်ခင်စဲစင်းတမြင်လာသွားမြင်မှုအစပေါ့နောက်အဲ့လိုမြင်လာတဲ့တိုင်းနဲ့ទីလာဆိုတော့မទីသေးဘူးတစ်ခါနဲ့မြင်လိုက်တဲ့အချိန်နေမှမြင်ုံမဲမြင်အရင်ကတော့အမှုဝိညာဉ်ပေါ့အဲ့ဒီတော့မြင်ုံမဲမြင်တဲ့ခြေနေကနေပြီးတော့သူကဘာထလာလဲဆိုတော့ဒါပေမှာတော့တရဏုဝဒကမနောဓာရဝီရှိရဲ့အဲ့ဒီဟာကိုမြင်တာကိုအတင်လိုက်ပြီးတော့သိရဲ့စိတ်မှာဖြစ်တဲ့သိတဲ့စိတ်စဉ်နှန်းလို့ပေါ့အဲ့ဒါခြေစဲစိတ်ကမြင်လာသလားပထမဦးဆုံးမျက်စိကနေအဆင်းကိုကြည့်လိုက်တော့မြင်တာနေစမြင်ပြီးတော့သိလာဆိုတော့သူမသိဘူးဘာရလို့မသိမသိတော့ဘာလုပ်ရလဲဆိုတော့ခင်ဗျာတရားစဉ်းစားပြန်လာတယ်။မျက်စိနဲ့မြင်တဲ့နေရာမှာဖြတ်ကနေမိမိရဲ့မနှောဆိုတဲ့စိတ်ကစဉ်းစားတယ်ဒါပါပဲဆိုတာကိုစဉ်းစားတယ်။မြင်မြင်ရင်းသိတာမဟုတ်ဘူး။ကိုကတော့မြင်လိုက်တဲ့တဲ့ပိုင်းနဲ့သိတယ်လို့ထင်တာ။အမှန်တကယ်စိတ်တွေကသိဉာဏ်လောကကြီးတော့အဲ့ဒါလိုဖြစ်သွားတယ်။ခင်ဗျာစဉ်းစားမြင်လက်ဆသွားအဲ့ဒါမြင်ုံကပထမဦးဆုံးမြင်တာပဲမသိသေးဘူးမြင်တယ်ဆိုတဲ့သဘောပဲ။မြင်ပြီးတရားစဉ်းစားပြန်လာစိတ်တရားနေပဲတွတ်ပြူလို့လျှောက်စဉ်းစားသွားတယ်ကွန်ပျူတာရဲ့အချက်လက်တောင်းလို့သူကဒီအလုံးလုံးသွားတယ်ဆိုတဲ့သဘောမြင်ပြီးတရားစဉ်းစားပြန်ကတဏ္ဍန္တရပညာပေါ်လာတဏ္ဍန္တရပညာပေါ်လာဆိုတာအခုမိမိတို့လူတရားကိုကြည့်လိုက်ရင်လူတရားကိုမျက်စိထဲမှာဖြတ်နေလာခြင်းနဲ့လူရဲ့အသင်းပေါ့အဲ့ဒီအသင်းဆိုတော့သူကပြန်စဉ်းစားတယ်တဘာကြီးလဲဆိုတော့ပြန်စဉ်းစားတော့အဲ့ဒါလို့စဉ်းစားတဲ့အသည့်ကြီးစိတ်ထဲမှာဖြစ်စဉ်းစားလိုက်တဲ့အခါကျတော့ခေါင်းကြီးခြေတွေလက်တွေအစုပေါင်းပုံစံကြီးပေါ်လာက
အောင်းနေစုပေါင်းပုံစံအင်းပေါ်လာတော့နောက်ဆုံးဘိတ်နေရာပြင်ဒါကတော့လူပဲလေလူကတော့သူ့နာမည်ကဘယ်လိုပဲလေသူကတော့ဘုံမှာနေတာပဲလေဆိုတဲ့အမည်နာမတွေနောက်ဆုံးမှာတတိယတန်းကြီးပဲပေါ်အဲ့ဒါလိုလေးပိုင်းဖြစ်သွားတာသိဉာဏ်နဲ့အတွက်မိမိတို့စိတ်ထဲမှာတော့ဆက်ရှင်ဖြစ်တယ်လို့ထင်အမှန်တကယ်ဖြစ်သွားတာဘယ်နှပိုင်းလဲ၄ပိုင်းသင်္သေးစိတ္တမြင်လာစွာမြင်ပြီးတရားစဉ်းစားပြန်က တန်ခါတရပညာပေါ်လာမိနာမတိယနောက်ဆုံးမှာအမျိုးတိယရတော့နောက်ဆုံးဖြစ်ဘယ်သူပဲပဲဝါလဲဆိုတာအဲ့တော့ဒီလောက်တော့မြန်တဲ့စိတ်သဘောတရားဒီဒါဘုရားခွဲပြီးဟောပါလို့ဒါသိရတယ်တကယ်ဖြစ်နိုင်သလားဆိုတော့လေတကယ်ဖြစ်နိုင်ဘူးဘုမာပြင်မိနာမမတိယတဲ့အမျိုးမိမတိယတဲ့သူသားနဲ့တတ္တဝါတကောင်သိပြီဆိုရင်အဲ့ဒီနေရာမှာပေါ်လာမျက်စိရနေကြည့်လိုက်တဲ့အခါမှာမျက်စိထဲမှာအရှင်ပေါ်သလားမပေါ်
ကောင်းလို့တိထားခဲ့ရင်လူကောင်းလို့အဲ့ဒါနဲ့နိုင်စားပြီးတော့တန်တန်တရတွေတော့ပေါ်တယ်ဒါပေမဲ့ဒါဘာကောင်းကြီးလဲဆိုတဲ့အမိဟာသူရှိတော့မသိခဲ့ဘူးရင်ပေါ်ပါ့မလားမပေါ်ဘူးအမိနာမမပေါ်တော့ဘူးဘာကောင်းမှမသိပါဘူးကွာတော်တော်ထူးဆန်းတဲ့ကောင်းကြီးပဲဆိုတာအဲ့လိုပဲဖြစ်သွားတယ်ဒါပေမဲ့ရှိတော့မှမသားခဲ့ဘူးတဲ့အခြေအနေရှိရင်တော့အာဒီကောင်းကလူပဲဒါကတော့ဘယ်သူပဲပါပဲဆိ
dilo ti de che let de man da mya di pinya de yi be a pyo de yi be de tabo de che ma ma paw a pyo ba ne che le so lo le je a ri pyo le je paw de kha ma kuna dong ma myet ya chi lo myin ne a chin ni ma parama u dong sin go myin ne myin pi lo pyan sin da de sin da pi lo pong tran yi su paw yin paw la de a ri su paw ya naw thong ma ni na ma paw a ni na ma paw pi lo a ri ma ni na ma ne pat let pi lo da nga ye mait swe be yan nu beဒါကျင်ပြကောင်းတာဒါမုံပြကောင်းတာပဲဆိုတာလေအဲ့ဒါလေးတောက်ဆောက်အောင်လိုက်အဲ့ဒါလိုတွေသွားတယ်ဒါကပြညာလင်းမျိုးရဲ့ထိုးပြီးတော့သဘောတရားတစ်ခုမှအပြောလေးချက်ထိုးပြီးတော့ထွက်လာဖို့မိမိတို့မျက်စိကမြင်ရတဲ့နေရာမှာအဲ့ဒီလိုဖြစ်တယ်ဖြစ်နေတယ်အဲ့ဒီဖြစ်နေနေရာတိတ်မြန်တိတ်မြန်တဲ့အခါကျတော့ဒါကိုလည်းမဝေဖန်နိုင်မဝေဖန်နိုင်တော့မိမိတို့ရဲ့ဖြစ်နေမှာသဘောတရားပျောက်ပ
တဘောတရားတစ်ချက်ကိုမြင်နိုင်မှုအတွက်အခုပြောခဲ့တဲ့အချက်တွေကိုဒါကောင်းမြတ်မှာပထမဦးဆုံးရောက်တယ်အမိနာမတို့ရဲ့လက်သားမှုသင်္ဆက်ဖြစ်စဉ်ရဲ့ဖန်တီးချက်တွေအစုပေါင်းရဲ့ဆန်းကျင်မှုပုံသဏ္ဍာန်ရဲ့လွမ်းမှုခြင်းအဲ့ဒါတွေဟာဒီချက်လက်တွေကိုကောင်းတဲ့အချက်ပြီးတော့ဝင်လာသမျှတော့တွေ့သမျှတော့ရှင်းနေတယ်မှာဝေဖန်သိစေနေရဝေဖန်သိစေတဲ့အခါကျတော့ဘာပေါ်လာမလဲဆိုရင်အခုပ
ဒီတော့ ဒါစိတ်ကြော မခဲရင်ပါဘူး မခဲရင်ပေမဲ့ ဒီလိုဟာမျိုးမိမိတို့မလေ့ကျင့်နေဘူးတော့ ဟိုကအကျင့်ပါနေတာက ဥမာအပြင်ပေါ့ ဦးဇင်းတို့ ဘယ်နဲ့အာယုံဆိုရင်ဆုံးနံအတိုင်းပဲ ဒီလိုစုံမွေးပြီးရင်လမ်းထွက်ချောက် လမ်းချောက်တဲ့ခါကျလမ်းကြလူတွေတွေ့တာပဲ ဘိုးလူဒီလူကတွေ့တော့ သူတို့ကနှုတ်ဆက်ကြအာဦးဇင်းဘယ်လဲဘယ်ကြွားမလဲလမ်းချောက်တယ်ပေါ့ဒီကပြန်ပြေး သူတို့ကအမိနဲ့ခေါ်ပြီးတော့နှုတ်ဆက်ကြတခါတည်းရင်လဲသူတို့ကြကြမှတွေ့တဲ့လူကြတယ်ပဲအာပိန်သွားတယ်ဘွားလာတယ်ပြူသွားတယ်မဲသွားတယ်ပြောတယ်ဒီကလည်းပြောတာပြောတယ်သူတို့အဲ့ဒါလိုပြောတဲ့အခါမှာဟိုစဉ်းစားကြည့်လိုက်တော့သူတို့ဘာကိုမြင်ပြီးပြောတာလဲဆိုရင်အကောင်းထဲတရက်ကြီးကိုမြင်ပြီးပြောတာဘာကိုမြင်ပြီးပြောတာလဲအဲ့ဒီအကောင်းထဲတရက်ကြီးကိုကြည့်ပြီးတော့အဲ့ဒီတရက်ကြီးမှဖြစ်
ူတူပဲလို့ထင်ပြီးတော့ဖြစ်တဲ့အပြင်လည်းပဲဒီတိုင်းပဲနှုတ်ဆက်ပြောဆိုကြသူ့ဘောင်းဆိုတဲ့ပုံစံမောဘောင်းခါချေလက်အတော်လာအဲ့လိုသူ့ဘောင်းကြီးကိုကြည့်ပြီးတော့ကောင်းထဲကြီးကိုသူတို့ကမြင်ပြီးတော့အဲ့ဒီကောင်းထဲနဲ့ပတ်သက်ပြီးပဲပြောကြနောက်တဲ့ပုံစံမောသင်္ကန်းဝတ်တာတော့ဘုံကြီးပေါ့အဲ့ဒီလိုဘုံကြီးပုံစံကိုပဲသူတို့စိတ်ထဲမှာမှတ်ပြီးတော့ပြောကြသူတို့ရဲ့စိတ်ထဲကိုလမ်းကြည့်လိုက်တဲ့အခါကျတော့လည်းပဲအဲ့ဒီအကောင်းတဲ့တရားကြီးပဲသူတို့ကမြင်တာအဲ့ဒီကောင်းတဲ့တရားနောက်ကဖြစ်ပေါ်နေတဲ့သဘောတရားကိုသူတို့မတွေ့ဘူးဘယ်သူမှမတွေ့ကြဘူး။ဘိုင်းလိုင်းဒီလိုပဲပြောသွားပြောသွားပြီးသွားတာပေါ့။အဲ့ဒီလိုကောင်းတဲ့ကြီးပဲမြင်တဲ့အခါကျတော့အဲ့ဒီကောင်းတဲ့ရဲ့အမိတွေ၊ပုံစံတွေ၊စင်ဆက်ဖြစ်ခြင်းတွေအစုပေါင်းနေတဲ့
ပြောလို့ကမဆုံးနိုင်လူတယောက်တွေလည်းလုံးချက်ဆုံးနိုင်ပါမလားမဆုံးနိုင်နောက်ပြီးတော့အဲ့ဒီကပြောပြီးတော့မိသလားဆိုတော့မဟုတ်ဘူးဘုရားပြသွားပြီနောက်မှအကြောင်းဆက်ပြောသွားတာရှိတယ်ဘယ်လိုပဲပုံပဲနည်းပဲကျမ်းတော်ဒါကပမာဏိတာဘယ်လိုသူတို့ရှင်ရှင်စသည်ဖြင့်အဲ့လိုတွေပြောသွားပြောသွားတော့တကယ်စဉ်းစားကြည့်ရင်ဒီအကောင်တယ်လို့ထင်နေတာရောအဲ့ဒီအထင်နဲ့ပြောနေတာရောဆုံးနိုင်ပါမလားမဆုံးနို
ပြောနေရတာညီမတော်မလားမညီဘူးအဲ့ဒါဦးဇင်းတို့သွားတဲ့လာတဲ့နေရာတိုင်းမှာသတိထားကြည့်တခါဒီလိုပဲအခုလိုဒီလာတဲ့ခါကျတော့ကားစီးလာတဲ့ခါအဘောမှာမျိုးသမီးနဲ့ရောက်အင်းငယ်ပဲသူတို့ကသူတို့တကယ်ချင်းလာပါလားမသိပါဘူးဟိုမျိုးသားတယောက်ကြောင့်ပြောတာဟိုစားထွက်လာတဲ့ပြောတာဒီရောက်တဲ့ဒီတနားရောက်ကြတယ်ပြောလိုက်ရေးလိုက်ဟိုရောက်ဒီရောက်နေတခါသုံးမဆုံးနိုင် ရိုးရှိလိုက်တော့လည်းလက်လုံးကြီးလို့ပဇာကြီးလိုက်လက်ဟန်ကြီးဟန်နဲ့တခါလေးပြောလိုက်တယ်အဲ့ဒါလို့စကားတွေဟာအမိတွေနဲ့ပတ်သက်ပြီးတော့ပုံကရံတွေနဲ့ပတ်သက်ပြီးတော့ပြောနေရတာဆုံးရလားဆိုရင်မဆုံးဘူးအဲ့ဒါတော့တုံ့ပြန်ပြောဆိုနေရတဲ့ပြုလုပ်ချက်တွေဟာကိုယ်စိတ်ပေါ်ပါပြီးပြောနေရတယ်အဲ့ဒါပြောနေတာကသတိထားကြည့်လိုက်တော့သေချာသတိထားကြည့်လေသူတို့ကိုယ်စိတ်နှစ်ပါးမငြိမ်းချမ်းနေ
ကိုယ်ကပြောနေရတာတခါတိတ်ပြောပါမြန်မသာအမြုပ်တော်ဖွဲ့အဲဒီဟောကိုယ်စိတ်နှပါငြိမ်းချမ်းမှုရလာတယ်မရဘူးအဲ့ဒါလေးကြတော့ဘောပေါက်ပါတဲ့ဘာဖြစ်လို့လဲဆိုတော့မိမိတို့ကအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့ပြောနေလိုက်တာမဆုံးဘူးမဆုံးနိုင်အပေါ်ယံတဘောလေးချက်အတွက်ပြောနေရတာဆုံးဘူးမဆုံးနိုင်ဘာမဟုတ်တဲ့အကြောင်းအရာလေး ဒီเจ้าญาติတွေတခုကိုပြောလာလိုက်ကြတဲ့နိုင်ယူနိုင်ကြတယ်မပြီးနိုင်ဒါကာယလို့ဆင်းွားတော့မှဒါပြတ်သွားတာရှင်းတဲ့လိုက်ကြည့်ရင်ပြောရင်ပြောနေဦးမှာဟုတ်လားအဲ့ဒီတိုင်းပဲတဲ့ဒါကိုယ်လည်းပဲဒီတိုင်းဖြစ်ခဲ့ဘူးတဲ့ဖြစ်နေဖြစ်တတ်တယ်နောက်လည်းပဲဒါဝိသံမသိရင်ဖြစ်နေဦးမှာအဲ့ဒါလို့ဖြစ်နေခဲ့ရင်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့တုံ့ပြန်ပြောဆိုပြုလုပ်နေရသ
ဒါပါကြောင့်လဲဆိုရင်သက်ကုကရဏီဆိုတဲ့အမြင်အဲ့ဒါကိုမပြည့်စုံသေးလို့အဘိညာယဆိုတဲ့အတိထူးမဖြစ်သေးလို့ပါတဲ့အကယ်၍များမိမိတို့ဒီအတိထူးပြီးအမြင်တွေလည်းပဲဆင်းရဲနေပြီဆိုရင်တော့အဲ့ဒါလိုကိုယ်စိတ်နှပါမငြိမ်းရမှုမဖြစ်ပါတော့ရောစရာမရှိဘူးလားလို့မင်းရှိတယ်ဒါပေမဲ့အရင်မရဖမရဟုတ်ချင်သေးဘူးပဲဘာမှပြောစရာကြောင့်မရှိကိုယ်စိတ်နှပါဘယ်ဟုတ်မပင်ပါတော့ဒါကြောင့်သမီး
ပြောပဲတဲ့တဲ့တဲ့ပြောပဲရှိမယ်ကိုယ်ရမှာသူတို့ကောင်းတော်မကောင်းတော်ဘာမှတော့ထပ်ပြီးတော့စကားချက်စရာအကြောင်းမရှိတော့ဒါပါကြောင့်လဲဆိုရင်အပြောဝတဘောဝမြင်ထားတဲ့သူများအတွက်ဘုရားနှစ်ပါးညဉ့်ညံ့မှုရတယ်ဆိုတာကိုဒါပြောတာပါအဲ့လိုမှမဟုတ်ရင်တော့ခုနကပြောခဲ့တဲ့အတိုင်းဘာမဟုတ်တဲ့အကြောင်းညာလေးနဲ့ဟိုကတည်းကဒီရောက်တဲ့အထိတဏှာကြီးတဏှာကြီးဝဲလောက်ကြာအောင်တော့မစမ်းမြေကြ
ကောင်းခဲနေနဲ့မြင်နေတော့ကြောင့်ခုနကဦးဇင်းတို့လမ်းသွားလို့နှုတ်ဆက်တဲ့အခါမှာလူတိုင်းမျက်စိပွင့်တယ်တရားတရားနဲ့တရားကြည့်တယ်ဟိုအကောင်းခဲကြီးပဲမြင်တယ်သဘောတရားကိုမြင်တဲ့ပုဂ္ဂိုလ်ကတရားတရားလည်းမရှိဘူးတထောင်တရားလည်းမရှိကြမရှိကြတဲ့အခါကျတော့အဲ့ဒီအကောင်းခဲကြီးနဲ့ပတ်သက်ပြီးတော့အပြောပနဲ့မျိုးထွက်နေတယ်လေမျိုးအဲ့ဒီလေမျိုးကြောင့်မနာရန်ပြောနေရအာဖြူတယ်ဖြူသွားတယ်
ဒီကောင်းကမကောင်းပါဘူးဒီကောင်းကနော်အာဒီကလည်းတော်တာပဲသိကောင်းတာပဲဆိုတာအမျိုးကိုင်းပြီးတော့လည်းပြောကြစင်စက်ဖြစ်တဲ့အပြင်သူကမနေ့ကမကောင်းပေမဲ့ဒီနေ့ကောင်းခြင်းကောင်းပါဘောဒါပေမဲ့စင်စက်ဖြစ်တဲ့အမနေ့ကမကောင်းလည်းပဲဒီနေ့လည်းမလို့သတ်မှာမကောင်းလို့သတ်မှာဒါမနေ့ကကောင်းပေမဲ့ဒီနေ့ကောင်းခြင်းမှာကောင်းမှာမကောင်းလည်းပဲသူတို့ကဒီကောင်းလို့သတ်မှတ်ထားရင်အကောင်းကြီးပဲပြောကြစင်
အဲဒီတော့လူတွေကဥပဒမာယဆိုတဲ့ကိုစိတ်တစ်ပါးကိုစိတ်နှစ်ပါးမငြိမ်းချမ်းရမငြိမ်းချမ်းရတယ်မဟုတ်ဘူးဘိညာယဆိုတဲ့အပြင်းကြီးကြတော့ဝေးနေရောမမြင်ရတော့ဆိုတဲ့သဘောမျိုးတက်ရောက်
အဲဒီတော့အပြောလေးချက်ရဲ့နောက်ကသဘောတစ်ချက်ကိုသိဖို့အတွက်ဆိုတော့ရေးကြည့်တယ်တဲ့အဲ့လိုရေးကြည့်တော့အပြောနဲ့သဘောဟာအတူတူပေါင်းနေပေမဲ့ရောတော့မရောဘူးအပြောနဲ့သဘောဒီတပေါင်းနဲ့ရှိတပေါင်းနဲ့ပဲရှိတယ်ဒါပေမဲ့ရောလားဆိုတော့မရောဘူးပဲတတ်တတ်ကြီးပဲဥပမာအပြင်ဒီကမြေကြီးနဲ့ရွှေလိုပဲမြေကြီးနဲ့ရွှေရမြေကြီးထဲမှာရှိတဲ့ရွှေဒီမြေကြီးနဲ့ရောသလားမရောဘူးလားရောတယ်ဒါပေမဲ့မြေကြီးကတတ်တာရွှေကတတ်တာရောနဲ့သဘောအပြင်တော့တစ်ခုစီပဲတဲ့အဲ့ဒါကိုမိမိတို့ကခေါ်ထုတ်ပါဘယ်လိုခေါ်ထုတ်တယ်လဲဆိုတော့အခုကျက်တွေအစာချတယ်လို့ပေါ့ကျက်ဟာသူစားသားခြင်းနဲ့အစာမိုက်ခဲ့ရှိလို့ချင်းမိုက်ရက်ထုတ်လိုက်ပြီးဘာကောက်လဲအစာကိုကောက်အဲ့ဒါလို့လုံးစလို့လောက်ပါအများအတန်းစိတ်ကနေလေ့ကျင့်ပေးရအဲ့လိုကျက်ရက်ပြီးအစာချတယ်လို့ပဲအပြောတွေကိုဖယ်ပြီးတော့သဘောရောက်အောင်တခါတည်းသွားပေးရအဲလေ့ကျင့်မှများလို့ချင်းသဘောကရောက်ပါသဘောရောက်လာတဲ့အခါကျရင်အခုပြောခဲ့တဲ့ရေသွေးတွေမိမိတို့စီရောက်လာနိုင်မယ်။ဒါဒီတော့ရွှေနဲ့မြေကြီးဟာအတူတူရောနေပေမဲ့ရွှေကတတ်တတ်မြေကြီးကတတ်တတ်ဆိုတာသဘောပေါက်ခဲ့ရင်အပြောနဲ့သဘောတွေဟာလည်းပဲအတူတူရောနေပေမဲ့အပြောကတတ်တတ်သဘောကတတ်တတ်ဆိုတာရှိနေနိုင်မယ်။အဲ့ဒီဥပမာအတိုင်းကြည့်ပြီးတော့အပြောကိုကြော်ပြီးတော့သဘောကိုသိအောင်ပထမအဦးဆုံးကြိုးစားတကယ်တရားကိုသိခြင်းနဲ့မြင်ခြင်းနဲ့ရခြင်းပါတယ်ဆိုရင်ဒီအဆင့်ကြော်လို့မရဘူး။ဒီစိတ်ကြော်ပြီးလောက်တဲ့ပုံစံတွေကိုကားဖြစ်တာပဲအပြောမှမသိသဘောမှမသိတော့အဲ့ဒီအပြောတွေရဲ့ပြင်မှုပြင်မှုနောက်လိုက်အကောင်ထဲမရှိတာကြီးကိုအကောင်ထဲထင်ပြီးတော့အဲ့ဒီအကောင်ထဲရဲ့ဖြစ်ပျက်ကိုလိုက်တော့သုံးနိုင်ပါမလားဆိုတော့မသုံးနိုင်ခုနပြောခဲ့ပြီးပြီအပြောတွေဟာသုံးစားမရှိဘူးတဲ့ဘာမဟုတ်တဲ့အကြောင်းညာလေးရတော့မှခါတဲ့ရှည်ရှည်ဝေးဝေးကဘာတစ်ပတ်ပတ်လောက်ကြည့်အောင်ပြောလို့ရအဲ့ဒါအပြောတွေရဲ့ချက်ကားမှုပေါ့အပြောမှာသုံးမရှိဘူးအမှန်တကယ်လည်းမရှိဘူးအဲ့ဒီတော့သဘောတစ်ချက်မှာပြောလေးချက်ပါဝင်နေတယ်ပါဝင်တဲ့အတိုင်းပဲမိမိတို့ကအဲ့ဒီအပြောလေးချက်ကိုပဲမိမိတို့ခရုတိုက်နေကြတယ်သိနေကြအဲ့ဒီအပြောလေးချက်ကြောင့်ပဲမိမိတို့ဒီကြောက်ခြင်းတွေဖြစ်ခြင်းတွေမုန်းခြင်းတွေယုံချာခြင်းတွေဒါမျိုးတွေဖြစ်နေရဒါမျိုးဖြစ်နေရတော့ဒီစင်ဆက်ဖြစ်ခြင်းမှာသဘာဝတစ်ခုအနေနဲ့ကြည့်ပါသဘာဝတစ်ခုအနေနဲ့ကြည့်ရင်တော့လူပုဂ္ဂိုလ်တွေအနေနဲ့ဥပမာပေးထားတဲ့ဆိုင်ရုပ်ထုတစ်ခုနဲ့ဥပမာပေးရင်ပို့ပြီးတော့သိတယ်ရုပ်ထုတစ်ခုဆိုရပါလို့အခုလူတွေအခုမြန်မာလူမျိုးတွေမှာကိုးကွယ်ကြတဲ့သဘာဝပေါ့ဟိုဘိုးတော်ဘိုးတော်ရုပ်ထုဆိုရပါလို့ဘိုးတော်ဆိုတော့ဒါကဦးဇင်းတို့ဘုရားထဲမှာရှိပါတယ်ဘိုးတော်ရုပ်ထုလေးကိုယ့်အကောင်ပုံလေးဆွဲထားသောအထက်မှာဘိုးတော်ရုပ်ထုလေးပုံလေးဆွဲကြည့်လိုက်တော့ဒီရုပ်ထုလေးဟာတောင်းထဲမှာတော့ဘောပင်နဲ့ဆွဲလို့ပုံလေးပေါ်မှာပေါ့ရှင်မြွေကျက်ထိုင်ရင်းလေးအပြင်မှာတော့ဒီဖရာတွေကြောင်းနေတချို့ဖရာတွေကြောင်းနေတဲ့မှာသူတို့ထုထားတဲ့ရုပ်ထုလေးတွေရှိဟုတ်တယ်အင်္ဂလိပ်တွေနဲ့လောက်ထားတယ်ဟုတ်တယ်အင်္ဂလိပ်တွေနဲ့ပြန်ဖရာတွေကဖြန်ပြီးတော့ဆေးတုပ်လိုက်တော့ဆေးလေးတွေဗာလေးတွေတုပ်လိုက်တော့ပုံပေါ်သွားတယ်ပုံပေါ်သွားတော့အဲ့ဒီမှာအမိတတ်မှတ်ပြီးနော်ခမဲမဲလေးတကားတဲ့ပစိုးကွက်ကြနဲ့အိမ်အမဲနဲ့ဝတ်ထားတယ်ဟိုဥမင်းကောင်ဆိုပြီးတော့တတ်မှတ်လိုက်တော့ဒါဥမင်းကောင်ဖြစ်သွားအောင်ဖြစ်သွားသူချင်းမှကြောက်တုံလေးချက်ကြောက်တုံလေးချက်လူတွေကသွားပြီးတော့ကြောက်တုံလေးမှကြောက်ပွဲလေးထိုးနေအဲ့ဒါလူတွေဖြစ်အဲ့ဒီရုပ်ထုကြီးကိုသူတို့ကြောက်သလားမကြောက်သလားလို့မေးကြောက်ဒါဥမင်းကောင်ပဲဆိုပြီးတော့ဘုံမင်းကောင်ပဲဆိုပြီးတော့ကြောက်ကြကြောက်တယ်လန့်တယ်ကိုးွယ်တယ်ချွတ်ကြီးညိုတယ်ပေါ့အမျိုးမျိုးပြောလို့ရအဲ့မှာအာကိုတကြီးနဲ့သွားပြီးဒုက္ခဒုက္ခရောက်လာရင်သွားကြအဲ့တော့ဒီရုပ်ထုလေးတစ်ခုမှအမည်အပြင်ဘယ်လိုတတ်မှတ်တာလဲဘုံမင်းကောင်လို့တတ်မှတ်တယ်အမည်ရှိသလားမရှိဘူးသင်္ဆက်ဖြစ်တဲ့အပြင်ပြုလုပ်ထားတဲ့အတွက်ကြောင့်ဟိုကဗျံနေရဥဒေအင်္ဂလိပ်တွေသဲတွေနဲ့တတ်မှတ်ပြုလုပ်ထားတဲ့အတွက်ကြောင့်မနည်းရတဲ့ဒီပုံစံလေးပဲတွေ့နေရဒီနေ့လည်းဒီပုံစံလေးသေးသေးပါးကြီးမပြတ်သေးဘူးဆိုရင်အဲ့ဒါလို့သင်္ဆက်ဖြစ်တဲ့ပုံလေးကတည်နေတာကိုတွေ့ရတယ်အစိုးပေါင်းအပြင်လည်းပဲဥဒေအင်္ဂလိပ်တွေသူ့ပေါင်းပြီးတော့သေးဝါးတွေသူ့အဲ့လိုသူ့လိုက်တော့ရုပ်ပုံလေးပေါ့ဒီမြေခွေကျထိုင်ရဲ့အစုပုံလေးတွေ့နေရအဲ့ဒီမှာကဘုံတရဏနေရာချင်းရှိတော့သူဖေးကျက်ထားသည့်အာလျော်စွာမျက်နှုံနှာခေါင်းပါးစပ်ခြေလက်ပစိုးအင်းကြီးအဲ့လိုဆင်လိုက်တော့ဘုံတရဏနေရာချင်းလည်းပဲဒါယောက်ျားကြီးပဲကွာဘုံမင်းကောင်ပုံကြီးပဲကွာလို့ဖြစ်သွားတယ်။အမှန်တကယ်တော့ပါလေရုပ်ထုတစ်ခုလေအမှန်တကယ်ကမြင်ရတာပါတွေ့လေရုပ်ထုတစ်ခုအဲ့ဒီရုပ်ထုတစ်ခုဒီဘာနဲ့တီထောက်ထားလဲဆိုတော့ဥဒ္ဒေသဲတွေအင်္ဂလိပ်တွေနဲ့တီထောက်ထားတယ်။ဥဒ္ဒေသဲတွေဒီလက်မြေတွေအဲ့ဒါတွေနဲ့တီထောက်ထားတယ်သူရဲ့အတွင်းသဘောဟာဥဒ္ဒေသဲတွေအင်္ဂလိပ်တွေတွေ့ရဥဒ္ဒေသဲတွေဗိလက်မြေတွေတွေ့ရဒါပေမဲ့အပေါ်ယံနေရာဖြင့်သတ်မှတ်လိုက်တော့ဘာသွားတွေ့လဲအမိတွေ့တယ်
ဖြစ်စဉ်လေးသွားတွေ့တယ်အဆုလေးသွားတွေ့တယ်ပုံသဏ္ဍာန်လေးသွားတွေ့တယ်အဲ့ဒီအပေါ်ယံအမိသတ်မှတ်ချက်ကြောင့်လူတွေသူ့ကိုကိုယ်ပဲသလားမကိုယ်ပဲကြောက်သလားမကြောက်ဘူးလားကြောက်တယ်ကြောက်နေရတခါလေဒါကြီးကသွားဘိုးတော်ကြီးပဲသူ့သွားပြစ်မာရင်တော့ငါတို့ဒုက္ခရောက်ချင်ရဲ့ဆိုပြီးတော့အလုံးကြောက်ကြအဲ့ဒါလိုအမိတွေဟာဒီလိုအမိတွေနဲ့ပတ်သက်တွေ့ပြီးတော့မိမိတို့ကိုယ်ပဲမှုက
mat tha de lu ji tu ma byo lo thom mo sa u de phat pu lo be ya tang ngai chin paung ni ya byo lo ai lo a byo de jao ai byo de ko mat pi lo kuna a mi le myo ne tho tha de tabo tia a bo yan byo le myo ne tho tha de che le de ko chi ga chao yon da de tong lo da de an ho da de ko kwe da de phit a man ne ga lo tabaw a ni ne chi yin ba de tui ya le au de tae de bilat ni de da de be tui ya ဘုရားခန္ဓာလည်းဆိုတော့ပယံဖျားနဲ့ပတိဖျားခန္ဓာသွားတယ်။ပယံဖျားပတိဖျားခန္ဓာသွားတော့အဲ့ဒီမှာမှပဲခုနပြောတဲ့ဩမရဏနေနဲ့ပေါ်လာပြီးတော့ဩမရဏအစုပေါင်းဖြစ်စဉ်နောက်တစ်ချက်အမီဆိုပြီးတော့အကောင်းကျတရကြီးပေါ်ပဲစိတ်ကရောက်ပြီးတော့အဲ့ဒီမှာမိမိတို့ကြောက်ရွံ့မှုကိုယ်ွယ်မှုကြီးညိုမှုအောင်မှုအကုန်လုံးဖြစ်အဲ့လိုဖြစ်တဲ့ဖြစ်စဉ်မှာ ဒီယုတ်ဒုရိယဒေသာကြီးပြီးတော့ဩန္ဒရဏီကိုဖယ်လိုက်မယ်အမီတွေကိုဖယ်လိုက်မယ်ဖြစ်စဉ်တွေကိုဖယ်လိုက်မယ်အစုပေါင်းကိုဖယ်လိုက်မယ်ဆိုရင်ဘာသွားပြန်တွေ့လဲအုံတို့သဲတို့အင်းကလေးတို့ပဲသွားတွေ့ဒီလက်မီတို့ပဲသွားတွေ့ဒါပဲတွေ့ဒါတွေကဘုသူခံကြီးလဲဆိုတော့ပကြီးဖျားဘဘူးဖျားတွေကခံကြီးလိုက်ကြပဲတဲ့အဲ့တော့ဒေသာကြီးကြီးတဲ့အဲ့တော့ဒီယုတ်ဒုရိယကွာဘာကြီးပါလို့ မိမိတို့စိတ်ထဲကမှတ်ပြီးတော့ကြောက်နေမယ်ဆိုရင်ကြောက်မလားမကြောက်ပါဘူး။ကြောက်ပါ။ဘာကြီးပါကွာလို့စိတ်ထဲကမှတ်ပြီးတော့ကြီးညိုနေမယ်ဆိုရင်ရောကြီးညိုစရာဖြစ်သလားမဖြစ်ဘူး။အာကိုနေမယ်ဆိုရင်ရောအာကိုစရာဖြစ်သလားမဖြစ်ဘူး။ဖြစ်။အဲသူတို့မတည့်တဲ့ကောင်တော့မရှင်းတတ်လို့မုန်းနေတယ်မုန်းနေမယ်ဒီယုတ်ကြီးကလက်ကားပါသွားသည်။ဒီယုတ်ကိုကြည့်ပြီးမုန်းနေတယ်သူလည်းရှိမယ်ကြောက်
မုန်းတဲ့သူပဲဖြစ်ဖြစ်အဲ့ဒါနဲ့ပတ်သက်လို့ကိုယ်စိတ်နှပါပင်မန်းလားမပင်မန်းဘူးလားပင်မန်းတယ်ဒီအတွက်ဝရဝိဇ္ဇဆောင်ရွက်မုန်းတဲ့သူကဓာကြီးကိုဖြတ်မယ်ပြုတ်မယ်တကယ်ကဲနဲ့ဖြစ်သူလည်းမငြိမ်းချမ်းဘူးဒီလိုတဲ့လူကြတဲ့လဲဓာကြီးကိုတခါတည်းမပြည့်စည်အောင်စောင့်ရှောက်မယ်ကိုယ်ကွယ်မယ်ပူဇော်မယ်ပတ်သက်မယ်အလုံးရှုပ်ပြီးတော့ပင်မန်းမှုတွေဖြစ်အမှန်တကယ်တော့အဲ့လိုဖြစ်ခြင်းဟာဘယ်သူကနေဖန်တီးသွားတာလဲဆိုရင်အမီးအမျိုးမျိုးသင်္ခေတ်ဖြစ်ခြင်းပုံသဏ္ဍာန်အစုပေါင်းကြီးရနေမိမိတို့ကိုဒါလက်စားပြီးတော့ဒီလိုကိုယ်စိတ်နှပါမငြိမ်းချမ်းအောင်ပြုလုပ်လိုက်ရပဲတဲ့ကိုယ်စိတ်နှပါမငြိမ်းချမ်းအောင်ပြုလုပ်လိုက်တော့မိမိတို့စိတ်ထဲမှာကြောက်နေရတယ်မုန်းနေရတယ်နောက်တခါကြောက်စရာဆိုလည်းပဲကြောက်နေရတာပေါ့ကြိုက်စရာဆိုလည်းပဲကြိုက်နေရတာမုန်းနေရဆိုလည်းပဲမုန်းနေရတာပေါ့ကိုယ်အမတ်အားလျော်စွာအမျိုးမျိုးဖြစ်ဖြစ်သလားမဖြစ်ဘူးလားဖြစ်တယ်တဲ့အကယ်၍များခုနကပင်ရင်သဘောဖြစ်သောအုတ်အင်းကလေးတဲတို့ဘီလာမြေတို့သာတည်တည်ချာချာစိတ်ထဲကစူးစူးဆိုင်ဆိုင်ကြည်ပြီးတော့ခေါ်ထုတ်လိုက်ခေါ်ထုတ်လိုက်လို့ပေါ်လာပြီဆိုရင်အဲ့ဒီအုတ်တွေတဲတွေအင်းကလေးတွေဟာကြိုက်စရာမဟုတ်ရဲ့လားကြောက်စရာမဟုတ်ရဲ့လားကြည်ညိုကိုးစားစရာမဟုတ်ရဲ့သူကကိုယ်ဘာဖန်တီးပေးနိုင်လဲဆိုရင်ဘာမှမဖန်တီးပေးနိုင်ပါဘူးတဲ့အဲ့လိုကြိုက်စရာတွေကြောက်စရာတွေစိတ်ထဲမှာမဖြစ်တော့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကလွတ်နေမလားမလွတ်နေဘူးလားငြိမ်းနေမလားမငြိမ်းနေဘူးလားအဲ့ဒီရုပ်ကြီးနဲ့ပတ်သက်လို့သူ့မှာဘာမှပြောစရာအကြောင်းလည်းမရှိဘူး။ရှင်းစရာမရှိသလိုမုန်းစရာလည်းမရှိဘူး၊ကြောက်စရာလည်းမရှိဘူး၊ကြည်ညိုစရာလည်းမရှိဘူး။အဲ့ဒါသဘာဝအမှန်ပဲတဲ့။အဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ကလွတ်မြောက်နေလိမ့်မယ်၊ငြိမ်းချမ်းနေလိမ့်မယ်။ရုပ်ကြီးဒေနာရှိပေမဲ့သူ့အတွက်ဘာဖြစ်ပြီးမှမရှိဘူး။ရုပ်ကြီးရှိပေမဲ့ဖြစ်ပြီးမှတန်းခါပါမလား။မခါဘူးတဲ့။ဒီရုပ်ကြီးကဘာဘာပွားလို့သူလည်းမတတ်မှောက်ဘူး။အပြောအပြင်းလည်းပဲသူတို့ပြောလဲမပြောစရာအကြောင်းမရှိဘူးဖြည့်စည်းစရာအကြောင်းမရှိသလိုဒကာဒါကြီးတို့တသသနဲ့ပြုပြင်ကြီးညိုကိုးကွယ်စရာအကြောင်းလည်းမရှိတော့ဘာကြောင့်လဲဆိုရင်တဲ့သူ့ရဲ့သဘောတရားကြည့်ပုံသဏ္ဍာန်တွေဖယ်လိုက်တယ်အဘောယံကမိတယ်သူ့ပေါင်းတယ်မိနာမတွေဖယ်လိုက်တဲ့အခါမှာပင်ရင်းကိုသွားတွေ့ပင်ရင်းကိုသွားတွေ့တဲ့အတွက်ကြောင့်အဲ့ဒီပေါ်မှာဒါကြိုက်စရာလည်းမဟုတ်ပါဘူးကြောက်စရာလည်းမဟုတ်ပါဘူးမုန်းစရာလည်းမဟုတ်ပါဘူးဆိုတော့မိမိတို့ရဲ့စိတ်ထဲမှာကြိုက်စိတ်တွေ၊ကြောက်စိတ်တွေ၊မုန်းစိတ်တွေ၊ကင်းနေ၊ငြိမ့်နေမလားမငြိမ့်နေ။ငြိမ့်နေတယ်တဲ့။အဲ့ဒီသဘောကရလို့ရနိုင်မယ်တဲ့
신신비어너디아이유세계에시대로라고못해나바빌로시대로못해우면서아두엔더보고띠요아두엔더보고못띠왜네아포얀땀마채야띠니메소인어다쪼띠야까운다못까운다까운네두아더러쪼띠야까운네두마쌈사리시대과이쌈사리쪼두두아네고독가삐마베마마베소비어에리로리쪼띠야리아구띠야리에리로피고အဲဒီတော့ဒီသဘောတရားဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ဒါဒီတိုင်းပဲစဉ်းစားပါလို့အကယ်၍များအတွင်းကြကြအကြောင်းတွေကိုသိမြင်ခဲ့ရင်အဲ့ဒီအရာပေါ်မှာမိမိတို့ဟာစိတ်ဝင်စားမှုမရှိတော့စိတ်ဝင်စားမှုမရှိတော့ရင်တို့အရာတွေကလည်းမိမိတို့စိတ်ကိုမနှိမ့်ဆက်နိုင်တော့စိတ်ကိုမှမလှုပ်ရှားတဲ့အတိုင်းနိုင်လို့ရှိရင်စိတ်ကြောင့်ဖြစ်လာတဲ့ယုံကြည်လှုပ်ရှားမှုကလည်းပဲဘယ်တော့မှမဖြစ်တော့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီကိုယ်စိတ်နှစ်ပါးငြိမ်းလားမငြိမ်းဘူးလားငြိမ်းတယ်ဘာလို့မြင်အောင်ကြည့်နိုင်လို့လဲဆိုတော့အတွင်းသဘောကိုမြင်အောင်ကြည့်နိုင်တယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ရှင်းစိတ်ကြည့်မယ်ဆိုရင်အဆင့်ဘုရားဘာသာတွေမှာအဆင့်2မျိုးရှိ။အရာတရားတွေကိုဒီဩဒိတဇေဒီလို့ခေါ်တဲ့ဒီဇေဒီတွေကိုဘုရားဇေဒီတွေကိုကြီးညိုကိုးကွယ်ပြီးတော့တခါတည်းပန်းရေချမ်းစီမီနဲ့အဲ့လိုကြီးကြီးကျယ်ကိုးကွယ်ပြီးတော့ဒါနဲ့တင်ဘဝဇတ်သိမ်းသွားတဲ့ဘုရားဘာသာအမျိုးအစားတွေလည်းရှိ။အဲ့လိုမှမဟုတ်ဘဲနဲ့အဋ္ဌဉာဏ်ပိုင်းဆိုင်ရာမြင့်တက်ပြီးတော့ဩရိတဇေဒီလဲဩရိတဇေဒီပေါ့ဓမ္မဇေဒီတို့ပြိဘောဂဇေဒီတို့ဓာရီတို့လည်းနားလဲသဘောပေါက်ပြီးတဲ့အခါမှာမြတ်စွာဘုရားရဲ့ဂုဏ်တော်အစ်ဖြစ်သောအရဟံနဲ့ဘဂဝါအဋ္ဌီအဲ့လိုဂုဏ်တော်တွေရဲ့သဘောတရားတွေကိုနားလဲထိုတဲ့အစ်ဉာဏ်မြင့်တဲ့တရားတွေကိုလည်းနားလဲပြီးတော့ဒီလိုနေဝါတဲ့ဗုဒ္ဓဘာသာတွေလည်းရှိအဲ့ဒီဗုဒ္ဓဘာသာ2မျိုးမှာတဲ့အကယ်၍များရှေ့ပိုင်းကဩရိတဇေဒီလို့ခေါ်တဲ့ဘုရားရှင်တို့ရုပ်ပုံကားချက်အဲ့ဒါတွေကိုကိုးကွယ်ရင်းနဲ့အသက်ဆုံးဆုံးသွားတဲ့ပုဂ္ဂိုလ်များသည်အဆင့်မတက်ဖဲနဲ့အဋ္ဌဉာဏ်မတက်ဖဲနဲ့အဲ့ဒီအဆင့်လောက်နဲ့တွင်ပဲဘဝဇတ်တိန်သွားတဲ့ပုဂ္ဂိုလ်များသည်ဘုရားတွေ့ရင်ကြောက်တာပဲတဲ့ဘုရားကွာကြောက်ကြနော်ဘုရားမယုံသင်မလုံးနဲ့တို့ဒုက္ခရောက်နေမယ်ဒီလိုထင်သလားမထင်ဘူးလားဘုရားတော်ကတို့ကဲမှာမှမှာပဲဘုရားရှင်ကိုသံဃုတွေကာရရင်ကြီးကျယ်ရွတ်ဘုရားသံစီပန်းရေချမ်းစီမီတွေကကဲတော့တို့ကဲမှာပဲမှမှာပဲဘုရားမှမှာပဲဆိုပြီးတော့သူတို့တွေးကြအဲတော့ဘုရားပေါ်မှာအားလဲအားကိုးတယ်ကြောက်လဲကြောက်ဘုရားတော့ရေးသွားပြီးတော့သွားပြီးတော့ဘုရားနာမမတော်တဆပေါ်တချို့ဦးဇင်းတို့ခန့်ငင်ငင်အားတွေးဘူးတယ်ဘုရားဝိုင်းနေကြောက်ဝိုင်းနေသတိမိပြီးခဏစီးမိသွားရင်အိုးသူတို့တခါတည်းခုချက်ချင်းမိုးကြိုးပြစ်တော့တဲ့အတိုင်းပဲဒီဘွားဓာတ်ွဲခါမယ်ဆိုကြောက်လိုက်ကြတာတခါအာဃာမြတ်တွေနှုတ်ပြီးတော့ကတော့ကတော့ထိုင်ဖြစ်ပေါ်တဲ့လူနဲ့တောင်းမှန်တဲ့လူနဲ့အမှန်တကယ်ကသူတို့ကစော်ကားတဲ့စိတ်နဲ့လောက်တာမဟုတ်မသိလို့မေ့ပြီးဖြစ်သွားတဲ့ကိစ္စ။ဒါပေမဲ့သူတို့ဒီကဘုရားတော့သူတို့ကိုဒုက္ခပေးတော့မှာပဲဆိုပြီးတော့စိတ်ထဲကကြောက်။အယူဆွဲတွေပေါ့ရှင်းရတယ်။နည်းနည်းပြီးနေတဲ့ပုဂ္ဂိုလ်တွေကရှင်းရလမ်းဆောင်ပြသွားတော့ကူးဆောင်လမ်းပြသွားတော့နောက်ကကလေးငယ်တွေလည်းဒီတိုင်းမှတ်ပြီးအဲ့ဒီလိုတွေဖြစ်ကြ။အဲ့တော့ဒီနေရာမှာတေချာစဉ်းစားခုနနှစ်ပိုင်းခွဲထားတယ်။ဒါတွေကိုကြီးပဲကြည်ညိုကိုးကွယ်ပြီးတော့ရုပ်ပုံတွေမှာပဲဆက်ရောက်ပြီးဂုံနေကြည့်မရောက်ဘူးအတိညာမရောက်တဲ့ပုံပုံများသည်ကြောက်ရွံ့မှုတွေလာနေလိုက်မယ်သူတို့။ဘာတွေလာမလဲ။ကြောက်ရွံ့မှုလာမယ်။အာဟောမှုတွေအာဟောမှုတွေလည်းလာနေလိုက်။ဘုရားကဟောထားတဲ့တရားတွေထဲမှာပြက်ပြက်သားသားရှိ။သူ့ကိုကြောက်ရမယ်လို့ဟောတာပါလား။မပါဘူး။ဘုရားကရဏံကိစ္ဆာမိဘုရားယုံကြည်ကိုးကွယ်ပါ၏ဆိုတာယုံကြည်ကိုးကွယ်တယ်ဆိုတာဒီတစ်ခုတည်းထားတာမဟုတ်ဘူးနောက်ကနေတမန်ဆိုသံဃာဆိုပြီးတော့ဆက်သွားဘာကြောင့်ယုံကြည်ကိုးကွယ်ရတယ်လဲဆိုတာလည်းပဲအကြောင်းပြချက်တွေကုန်ရှိဘယ်လိုယုံကြည်ကိုးကွယ်ရမယ်ဆိုတာလည်းပြတကယ်အားကိုးရမှာတော့ဘုရားတရားသံဃာကိုးကွယ်ရမယ်ဆိုတဲ့နေရာမှာသူ့ကိုမျက်စိမိတ်ပြီးဇုံပြီးတော့ပုံပြီးတော့ခုနကယုတ်ထုတွေကိုဘုရားယုတ်ထုသင်းသူတော်တွေကိုကြီးညိုကိုးကွယ်တဲ့လူတွေလိုမျက်စိဇုံမိတ်ပြီးတော့ကဲဘုရားကယ်ပါလိမ့်မယ်ကွာအဲတကယ်လို့များဘုရားတော်ဟောကိုဝတ္တရားလေးချွင်ပြီးချွင်သွားလို့ရှိရင်ကိုကအာကြီးကျစိတ်ဖြင့်ကိုစင်ရကြောက်လန့်တယ်အဲဒီလိုသဘောမျိုးဘုရားကဖြစ်မှာဆိုလို့ဘုရားကိုးဝယ်တာတော့ကိုးဝယ်ပေါ့တရားကိုလည်းကိုးဝယ်တာတန်ခါကိုးဝယ်တာလည်းကိုးဝယ်ပေါ့ဒါပေမဲ့တကယ်မိမိတို့အာကိုဝမှာကအတ္တကြီးအရဏောနာတော်တဲ့ကိုကိုကိုပဲအာကိုဝမှာတဲ့သံဃာဝကလွံ့မြောက်ဖို့ကိစ္စတို့နော်အမှန်တရားကိုသိဖို့ကိစ္စတို့တရားကလမ်းပြတာတော့ပဲရှိတယ်တရားကလည်းပဲလမ်းညွှန်တာတွေကိုမှတ်တမ်းတင်ထားတာပဲရှိတယ်တန်ခါတွေကလည်းအဲ့ဒီမှတ်တမ်းကိုထုတ်ပြောတာတော့ပဲရှိကျေးဇူးတင်တဲ့အနေနဲ့ညီညွတ်လို့ရတယ်ကိုးကွယ်လို့ရတယ်တဲ့
เจ้าเสียป่าแล้วก็ไม่ป่าถ้าแม่ดูเนี่ยเจ้าจ๋าพญาเจ้าจ๋าเว้ยพญาเนี่ยပြောไล่อ่าพญาตัวมโนรสเนี่ยคุณน่ะပြောดูโหวดยาลีน่ะเป็ดตัวมีเองใส่แค่มาอภิตะคู่นี่เนี่ยเจ้าจ๋าพญาก็เดี๋ยวอู้องค์ริตฤดีอณีเนี่ยเป็นมกโหตะเก้ใต้ชื่อชินชาชื่อสินคาเรก็พญาเจ้าเสียไม่ห่มพญาเจ้าเสียไม่ห่มดูเตียรุตังฆารุก็เลยเจ้าเสียห่มเลยล่ะไม่ห่มအဲ့တော့ဘုရားကြောက်စရာမဟုတ်တာဘာကြောင့်လဲဆိုရင်ဘုရားလက်ထက်ကဣဒရေရတဲ့ပုဂ္ဂိုလ်တွေရှိအရှင်သာရိပုတ္တရာပညာရာအရှင်မောင်မောက္ကလံတကိုးရာမှာအစရှိပြီးရင်အဲ့လိုဣဒရေတွေရဣဒရေဆိုတာအထူးကျွန်ဆုံးဆိုတဲ့ဘွဲ့ပေးတာအကျိုးတကာကြီးတဲ့ကမ္ဘာကြီးဆိုရင်ဒါဝိသကာတို့နာရိန်တို့လည်းပဲအထိုက်ကြီးရောသူတို့ဆိုင်ရာဆိုင်ရာဣဒရေတွေရကြအများကြီးရှိအဲ့ဒီဣဒရေရတဲ့ပုဂ္ဂိုလ်တွေနဲ့ဘုရားနဲ့ဆက်ဆံရေးကိုသွားကြည့်ဘုရားနဲ့အလွန်ရင်းနှီးတာဘုရားကိုကြောက်တဲ့သူတရားမှမပေါ့အဲ့ဒီဣဒရေရတဲ့ပုဂ္ဂိုလ်တွေဘုရားကိုကြောက်သလားလို့မေးရင်မကြောက်ဘူးဒါပေမဲ့နောက်တစ်ခွန်အရပြန်ကြည့်လိုက်တဲ့အခါသူတို့ရဲ့သဘာဝကြည့်လိုက်တော့ဘုရားနဲ့အလွန်ရင်းနှီးတာကိုသွားကြည့်ရနေရာကြည့်နော်ဘုရားနဲ့ရင်းနှီးသလားမရင်းနှီးဘူးလားရင်းနှီးတဲ့အတွက်ကြောင့်သူတို့ရဲ့သဘာဝအားလျော်စွာဘုရားကဣဒရေပေးတာအလွန်တရားမှဘုရားနဲ့ရင်းနှီးကြနာတဘိန်တည်းဆိုရင်ဒီနေ့အကြောင်း၃ခေါက်လောက်သွားတယ်မနေ့နေ့ညသားရတောက်ပြလေးယူသွားအကြောင်းနဲ့မှာသကားသမီးပြောပြန်လာယင်းနီးလို့လားမယင်းနီးလို့လားကြောက်တယ်ဆိုရင်အဲ့ဒီလိုသွားပါမလားမသွားဘူးကြောက်တယ်ဆိုရင်မသွားဘူးအဲ့ဒီသဘာဝနှစ်ခုကိုခေါ်ခိုင်းတာတေချာကြည့်ပါတဲ့ကြောက်နေလို့ရှိရင်ကိုယ်စိတ်နှပါမငြိမ်းချမ်းဘူးဆိုတဲ့အကြောင်းဒါလည်းပဲပါတယ်အခုဒီရောမိမိတို့ကပြညတ်ဆိုတဲ့အပြောတွေပေါ်မှာကြည်ပြီးတော့ကြောက်နေကြတာကြီးရှိအပြောလေးချက်ပေါ်မှာပဲလိုက်ပြီးတော့ကြောက်ရွံ့တုန်လုံးမှုတွေကြီးကျယ်ဖြစ်နေကြအတွင်းသဘောကိုမြင်အောင်မကြည့်နိုင်ကြ။အတွင်းသဘောကိုမြင်အောင်မကြည့်နိုင်တဲ့အခါကျတော့ကိုယ်စိတ်နှပါမငြိမ်းချမ်းဘူး။မြတ်စွာဘုရားကအဲ့ဒီအဖြစ်မျိုးကိုမဖြစ်စေချင်ပါဘူးတဲ့။ဒါဦးဇင်းတို့လည်းပဲကိုယ်တွေးကြုံရပါတယ်တော်တော်များများ။ကိုယ်ဘုံကြီးဆိုပြီးတော့အခုလိုတရားတွေပြောတော့လူတွေကသူ့တော်တော်လေးကိုစိတ်ထဲမှာဟိုပါတော့ယွန့်လာပါပြောမှာပါ။ကြောက်တယ်လို့တော့မဟုတ်ဘူးပေါ့။ယွန့်တယ်အာမပြောရဲမဆိုရဲဒါလေးသွားပြောရင်ဘုံကြီးစိတ်ညာသုံးမလားမသိဘူးဆိုတာပါလေတယ်ဟုတ်လား။မင်းကြီးကရှိတယ်ပဲမမင်းရဲဘူးဖြစ်နေတာတွေရှိတယ်အဲ့ဒါဘာလို့ကြာလဲဆိုတော့ကြောက်နေတာစိတ်ထဲမှာခင်းနေတာပေါ့အမှန်တကယ်ကဘုရားလက်ထက်ထဲကသဘာဝမှာအဲ့ဒီလိုသဘောမျိုးဟာမရှိရဘူးဘုရားပြသွားတဲ့လမ်းစဉ်မှာကြောက်စရာလည်းမရှိရွံ့စရာလည်းမရှိမင်းကြီးကရှင်းမေးလိုက်ပေါ့နော်တခါကျတော့အခုဘုန်းကြီးများရှင်းသွားလို့ဖြတ်သွားတဲ့အခါမှာကိုကခါးလေးများဗာလေးများမကိုင်းမှုဘူးထင်ရင်တော့မဟုတ်ဘုန်းကြီးရှင်းမှာဒီမှာကြိုက်ကြပါလေထိုင်မိတယ်ဖြင့်အပြည့်ကြီးတစ်ခုဖြစ်နေတယ်လို့သူတို့ထင်ကြကြ။ဒါပါလဲကြောက်တာလားဆိုတော့ဒါပါဖြစ်တာလဲဆိုတော့ကြောက်တာ။အပြည့်ဆိုပြီးတော့ဘာဖြစ်တာလဲကြောက်။အဲ့တော့ကြီးညိုတာနဲ့ကြောက်တာဟာအဲ့ဒီမှာကွဲသွားတယ်။ကြီးညိုမှုကြတော့ယဉ်နီးတယ်ဆိုတဲ့သဘောတက်ရောက်။ကြောက်တာကြတော့မယဉ်နီးတော့ဘူး။ကြောက်။ခန္ဓာကိုယ်အပြင်၎င်းပါးစပ်ပြောအပြင်၎င်းမယဉ်တော့။မယဉ်တော့တဲ့အခါကျတော့ကြောက်နေတော့သတိထားရလားမထားဘူး။သာလေယုတ်တယ်မှုဆိုတာကတတ်တတ်ရှိယုတ်တယ်ဆိုတာကတိတ်တယ်ကနေပြီးတော့ယုတ်တယ်ရတဲ့အပိုင်းရှိတယ်နောက်တစ်ချက်ခန္ဓာကိုယ်အပြင်ပြုလုပ်ရတဲ့ယုတ်တယ်မှုအပိုင်းရှိဒီမှာတော့အခုမြန်မာပြည်မှာတော့ဒါဘုရားပါတာတွေနေနဲ့ယုတ်တယ်မှုကတော်တော်ကြီးကိုပို့တာပေါ့ယုတ်တယ်မှုတော်တော်ကြီးပို့တော့အစင်လာဖြစ်သွားတော့အဲ့ဒီအစင်လာကြီးကနေနည်းနည်းသွေးဖယ်သွားရင်ဘာဖြစ်သွားလဲကြောက်စရာတွေလို့ဖြစ်ကြောက်စရာတွေဖြစ်ကုန်ကြတယ်အမှန်တကယ်အဲ့ဒီတဘာဝဖြစ်စဉ်ဟာဘုရားလက်ထက်မှာမရှိပါဘူး။ဘုရားနဲ့ယဉ်ကြီးတဲ့ပုဂ္ဂိုလ်တွေသာလျှင်ပါရတယ်။ဣဒရေယ။ဘုရားကြောက်လို့ချင်းဘုရားနာမကတ်တော့ဘူး။ဘုရားနဲ့ခပ်ဝေဝေနေရင်ဒီလိုဣဒရေမျိုးရပါမလား။မရဘူး။အဲ့ဒါနည်းနည်းလေးပြန်လေ့လာကြည့်ဒီမိုင်းမှာ။အဲ့တော့အခုပြောချင်တာကယုတ်တယ်မှုဆိုတာကသူ့အခြေအနေကိုသိရင်စိတ်ကကယုတ်တယ်ပြီးသားပဲ။ကိုယ်မူရာအပြင်လည်းပဲတတ်နိုင်တဲ့အခြေအနေခါမှာတတ်နိုင်တယ်လို့ပဲ။တော်ကားတဲ့ပုံစံမျိုးမကြည့်ရင်ဒါကိစ္စပြီးရယ်အခုကယုတ်တယ်မှုတွေကဒါလွန်တော့ဘယ်ဘက်ကိုရောက်သွားလဲကြောက်ရွံ့မှုတကယ်လဲကြောက်သွားကြတကယ်ကြောက်သွားတာစိတ်ထဲမှာဟောရွံ့ရွံ့သွားတာဒါကအဘိဓမ္မာနဲ့တက်ဆိုင်အဘိဓမ္မာမှာစိတ်ခံစားချက်တွေပေါ်သလားမပေါ်ဘူးလားပေါ်တယ်ပုံသဏ္ဍာန်တွေမှာတော့ဘာမှမပေါ်စိတ်ခံစားချက်မှာအခုတခါတည်းအဲ့လိုပဲတွေ့ရန်တန်ငါတွေတွေ့ဆရာတော်ကြီးတွေတွေ့တဲ့အခါကျတော့ဒါနဲ့မိမိတို့ကသူ့ရိတ်နင်းပြီးမှဆိုလို့ရှောင်ရတာနဲ့ပြေးရတာနဲ့တခါတည်းအရင်ညာနေမိပြီဆိုလို့ရှိရင်ကိုယ်ကပြီးကျယ်ပြည့်ဖြစ်သွားပြီလို့ထင်တဲ့ပုံစံတွေရှိသလားမရှိဘူးရှိတယ်
ဘုရားလက်ထက်ကအဲ့ဒါမျိုးမရှိပါဘူးတဲ့ဒါအစဉ်ဆက်ကကြာလာတော့ဖြစ်စဉ်ကကြာလာတဲ့ခါကျတော့အဲ့ဒါတွေကခုနကပြောခဲ့တဲ့လမ်းကြောင်းတွေချော်ပြီးတော့ဒီလိုတွေဖြစ်ကုန်အဲ့တော့ဒီတော့ဒီလိုသံဃာမျိုးပြောရတာလဲဒါဘိုးတော်ကဒီဓမ္မစကြာသင်္นานစပြီးတော့ပြောမယ်ဆိုတော့ကပြောခဲ့ပြီးအသိဉာဏ်အရေးကြီးတယ်ဆိုတဲ့အကြောင်း ဒီရည်ရည်ရှိတော့ကပုံစံနဲ့လုံးဝမတူတော့ဘူးရှင်းတော့ကပြီးခဲ့တဲ့အသိဉာဏ်အခုပြီးတဲ့အသိကွာမလားမကွာဘူးလားကွာဘူးကွာမယ်တဲ့ကွာတော့မယ်ကွာတော့အဲ့ဒီအခါမှာရှေ့အသိနဲ့နောက်အသိဒီဆန့်ကျင်ဘက်ပြဿနာတွေပေါ်လာနိုင်တယ်ပြောခဲ့ပြီးဟိုးအစတွေကပြန်နားထောင်ကြည့်အစမှာဏိဒံရှိပြီးတော့သိမကြခင်မှာပြောခဲ့ဓမ္မစကြာဒီအမြင်သစ်လို့ပြောတယ်အဲ့ဒီအမြင်သစ်မှာဆန့်ကျင်ဘက်ပြဿ
ဒီကြောင်းကြီးကဟာဒီနဲ့မတူတော့ပဲနဲ့တမျိုးတွေဖြစ်ပေါ့တမျိုးတွေဖြစ်ပုံတော့ပြဿနာဖြစ်မလားမဖြစ်ဘူးကဖြစ်တယ်အဲ့ဒါကိုဗာနဲ့ကြော်သွားတယ်ဆိုရင်အသိဉာဏ်နဲ့ပဲကြော်သွားအသိဉာဏ်မပါရင်တော့အဲ့ဒီပုဂ္ဂိုလ်ကပြောလို့မဆုံးတော့အာဒီကြောင်းကြီးလေးကြိုက်ပြီးတော့ဒီကပြောတာတွေကတိန်သွားပါတယ်တောင်းသွားပါတယ်ဆိုပြီးတော့အဲ့လိုတွေဖြစ်လာလေခေတာဖြစ်တာမဖြစ်တာဒီအ
ဒီလိုမျိုးကြောင့်မိမိတို့ကကြောက်နေခြင်းဟာအမတ်တင်ညာတွေကြောင့်ဖြစ်မထားတဲ့အစဉ်လာကြီးကြောင့်ဤစဉ်လာဟာမန္တလာဆိုတော့နှစ်ပိုင်းအပြင်ခုနကပြောခဲ့တယ်ရှေ့ပိုင်းဗုဒ္ဓဘာသာတွေမှာမန္တလာမမှန်ဘူးလားမှန်တယ်နောက်ပိုင်းအစဉ်မြင့်သွားပြီးတိညာရှိသွားတဲ့ဗုဒ္ဓဘာသာတွေကလည်းကြတော့အဲ့ဒါဟာမမှန်တော့ဘူးပဲရှေ့ပိုင်းမှာတော့ ဩရိဇာဇေတိတို့ကိုကြီးညိုကိုယ်ွယ်ဆုံးကပြေကျန်းပန်းစီမီနဲ့အဲ့ဒါနဲ့တင်ချိန်ကုန်ပြီးဘဝဆုံးသွားတဲ့ပုံစံတွေအတွက်တော့အခုကြောက်ရွံ့မှုကြီးဟာအလွန်တရာမှမှန်တယ်အဲ့တော့သူတို့အဲ့ဒါလောက်နဲ့ဆုံးသွားတဲ့အခါမှာသူတို့ရဲ့ကိုယ်စိတ်နှစ်ပါးငြိမ်းချမ်းမှုရသလားဆိုတော့မရဘူးကုသိုလ်တော့ရတာ။ကောင်းမှုကုသိုလ်ကောင်းတာလုပ်တဲ့အတွက်ကောင်းမှုကုသိုလ်တော့ဖြစ်တယ်တ
ဒီကြောင့်သိရင်အဲ့ဒါစိတ်ထဲကယူသည်ပြီးသားပဲတရားကြောင့်ကသေးချာသိရင်ဖရာအကြောင်းပြမဟုတ်ဖရာလက်ခံပြီးသားယူသည်ပြီးသားပဲအထူးပြောရလို့လေလားမလို့တော့ဒါစိတ်ထဲကဖြစ်ကြောင့်ယူမှုလည်းမရှိဘူးယူသည်မှုကလည်းပဲပါပြီးသားပဲအခုဟာကြတော့ကြောင့်ယူမှုကြီးပဲရှိတယ်ယူသည်ဒါအရင်ဆိုကြောက်ပြီးတော့ယူသည်ရတယ်လို့ဖြစ်အဲ့ဒါကိုအဲ့ဒီသဘောတရားကိုသဘောပေါက်အောင်လို့ပြောချင်တာပါ ခုနကပြောခဲ့တဲ့အတိုင်းပဲအပိုင်းနှပိုင်းပွဲလိုက်တာအဲ့ဒါလို့ရှိနေတဲ့အတွက်ကြောင့်အဲ့ဒီအပိုင်းနှပိုင်းနားမလည်ရင်လည်းပဲတခါတည်းခုနပြောသလိုပေါ့ဘုံကြီးတွေလည်းပဲပြစ်တိုက်လာမှာဖရာပဲဖရာတယ်ပဲဆက်နှစ်စီပြီးဆက်ချောက်သွားမှာဒီလိုတွေဖြစ်ပုံမှာဆိုလို့သူ့ပိုင်းနဲ့သူတော်ရှိတယ်တဲ့ဒီတော့ခုနကပြောခဲ့တဲ့အရေးကြီးနင်းမိတာတို့ဘာလို့မှအသိဉာဏ်သာတက်ခဲ့မယ်ဆိုရင်
အဲ့ဒီညာနဲ့မတက်တော့ဘူးအဲ့ဒီညာမတက်ရင်ဒီလောက်မှအဲ့ဒီညာမတက်ရင်ဒီဘက်ကပညာပရမတ်ကြီးကျော်ပြီးတော့ဖြစ်ပေါ်လာမယ်ကိုသိနေပါဉာဏ်ဉာဏ်မှုမျိုးဖယ်ရနိုင်တော့အခုမိမိတို့ဖြစ်နေရတဲ့အကြောင်းမှုအားလုံးပြီဖယ်ရနေလာနေတယ်ပညာဆိုတဲ့အပြောတွေရနေလာနေတယ်ဆိုတာဒါသိနေချင်တော့ပညာပြောတွေကိုကောင်းထဲမှာအကြီးအကျယ်ထည့်ထားတဲ့အတွက်ကြောင့်အဲ့ဒီအပြောတွေကိုမိမိတို့က
ပါဘုရားမှာလည်းအများကြီးရှိတယ်။ပြဿနာတွေလည်းအများကြီးအဲ့ဒါကိုသိဉာဏ်နဲ့မဖြေရှင်းနိုင်တဲ့အခါကျတော့အတိန်းဆောင်နေပါပါလာ။နေကောင်းနေပြဿနာတွေအများကြီးဖြစ်ပြီးတော့လူတွေဝေဒတွေဝါဒတာနဲ့မဆုံးဖြတ်နိုင်။အဲ့ဒီနေရာမှာလူတွေဆိုးဝင်လာလဲဆိုတော့ဒါသနာဆိုတဲ့အတွေးခေါ်သမားတွေကဝင်လာပြီးတော့ဘယ်အောင်ဖြောက်ကြလှုပ်လိုက်ရင်အဲ့ဒီလူကလမ်းကြောင်းပြောင်းတော့မှာတော့အဲ့ဒါတွေအ
ဒီကဘာကြီးဘိုးဘိုးကြီးရုပ်တုကတွေ့တယ်ဆိုကြပါဘိုးဘိုးကြီးဆိုအဲ့ဒီဘိုးဘိုးကြီးကသူကလာပြီးမိတာသွားတယ်မသိဘူးအဲ့ဒီကောင်ကြီးနာကြကြောက်နေတာပဲတကယ်လို့သွားရင်လာရင်လည်းမောင်းနိုင်မင်းနိုင်တော့ပေါ့ပါဆုံးမယ်ဆိုတော့မဆုံးရဘူးအောက်သားဆိုပြီးသွားမှာ
ကြောက်လို့လားမကြောက်လို့လားကြောက်လို့ပေါ့ဘာကိုကြောက်တာလဲလို့မေးရင်အမီတို့ဘုံတရားတို့စင်ဆက်ဖြစ်နေလို့အစုကိုဝေဖြစ်နေတဲ့သဘာဝอยู่ကွာကြောက်လို့အဲ့ဒီသဘောတရားကြီးရှိတယ်တဲ့တကယ်တော့အဲ့ဒါနဲ့ပတ်သက်ပြီးတော့နော်လင်္ကာလေးရေးထားပေါ့လင်္ကာမှာလင်္ကာလေးကရေးထားတာကိုယ့်ကိုရေးတော့ငါလည်းအလုတ်ကမရ သူတွေကခုနတော့ကမိညာနဲ့ဘာလို့မှတ်ထားလဲဆိုရင်အမီတို့အပြောလေးချက်ကိုသိချာမှတ်တယ်။မှတ်ထားတော့အဲ့ဒီပြောလေးချက်နဲ့ပဲကြောက်စရာတွေပါရင်ဖြစ်နေတယ်။ဒါတိတော့ဒါနဲ့ပတ်သက်ပြီးတော့မှတ်မိအောင်နော်။ဒါနဲ့ပတ်သက်ပြီးတော့မှတ်မိအောင်အမီကိုပင်အမှန်ထင်အစင်မားလိမ့်မည်။ဒါလေးတစ်ခုမှတ်ပါ။အမီကိုပင်အမှန်ထင်အစင်မားလိမ့်မည်။ အမီရဲ့အမီတွေရဲ့သဘောတရားတွေရဲ့နောက်မှာအမီတွေရဲ့နောက်မှာသဘောရှိအဲ့ဒီသဘောမှာလည်းပဲအဆုံးသတ်အနေအချင်းဖြစ်ပြဆိုတဲ့သဘာဝတစ်ခုရှိအဲ့ဒီဖြစ်ပြကိုမိမိတို့ကတခါပြန်ပြီးတော့အယူဆမှားလို့ခေါ်တဲ့ဒိဋ္ဌိပေါ့အဲ့ဒါနဲ့အဲ့ဒီဖြစ်ပြကိုငါလို့တခါပြန်ပြင်ကြအမီရဲ့အမီတွေကိုအမှန်ထင်တာကတစ်ချက်အမီတွေရဲ့နောက်မှာရှိတဲ့သဘောတရား သောသဘောတရားတို့ရဲ့အဆုံးသတ်သဘာဝဖြစ်သောဖြစ်ပြအဲ့ဒီဖြစ်ပြကိုမိမိတို့ကတစ်ခါပါပြန်ခြင်းလေငါလို့ထင်ခြင်းအယူမှားဒိဋ္ဌိအဲ့ဒီအမှားနဲ့ချက်မိမိတို့ကျူးလွန်နေကြအမီတွေပင်အမှန်တင်အစင်မားလိမ့်မည်တစ်ချက်ဖြစ်ပြကိုကငါလုပ်တာအဲ့ဒါပူရိပ်မှားတဲ့အဲ့ဒီနှစ်ချက်တည်းအချင်းဖြစ်ပြကိုကငါလုပ်တာအဲ့ဒါပူရိပ်မှား အမီတွေပင်အမှန်ဖြင့်အစင်မားလိမ့်မည်ဖြစ်ပျက်ကိုကငါလုပ်တာအဲ့ဒါပူရိပ်မားမိမိတို့ကြော်လွားမယ်အချက်နှစ်ချက်ကအဲ့ဒါပထမဆုံးပြောလေးချက်နောက်ကသဘောတစ်ချက်ကိုပေါ်အောင်ကြိုးစားမယ်ဆိုတာအမီတွေကိုဖြောက်ခိုင်းတာတဲ့အမီတွေကိုအမှန်ထင်နေတဲ့မိမိတို့ရဲ့စိတ်ကိုဖြောက်ခိုင်းတာအမီတွေကိုအမှန်ထင်နေမှားမလားမမှားဘူးလားမှားလိမ့်မယ်တဲ့ မားတဲ့ဆိုတာကသဘောတရားရေးရအပြင်မားတာအပြောအပြင်တော့မားလာမမှားဘူးအပြောအပြင်တော့မမှားဘူးအဲ့တော့အမီတွေပင်အမှန်တင်အစင်မားလိမ့်မည်အဲ့ဒီအမီတွေရဲ့နောက်ကသဘောတရားတစ်ခုကြီးပေါ်လာတဲ့အခါအဲ့ဒီသဘောတရားကိုတကငါရဲ့လို့ပြန်ပြီးတော့သတ်မှတ်ထားရင်လည်းအဲ့ဒါမားနေလေဦးမယ်တဲ့ဒါကြောင့်မလို့ရှင်းဆက်ပြလို့ပြောလေဖြစ်ပျက်ကိုကငါလုံးတာအဲ့ဒါပုံရိပ်မားတဲ့ဒီတော့ဒီအပြောတွေမှာ အပြောလေးချက်ရဲ့နောက်မှာသဘောတစ်ချက်ရှိတာကဒါလေးကိုလည်းပဲလင်္ကာနဲ့မှတ်ပေါ့လင်္ကာနဲ့မှတ်တော့အမီစင်ဆက်စုပေါင်းလေးရဲ့အမီစင်ဆက်စုပေါင်းလေးရဲ့မှတ်ချက်ပုံသဏ္ဍာန်ဒါအပြောလေးမျိုးအမီစင်ဆက်စုပေါင်းလေးရဲ့မှတ်ချက်ပုံသဏ္ဍာန် เอาไว้มีมีรู้เล่นในคําอะไรเฉ่แน่เลีเนี่ยจี้ไปแล้วดาวเล่นในกูอมีสินเสร็จตุปองเนี่ยมัดแช่ปงตระ4กูนอกมายุ่นนันตามันสวาอาชีกันเนี่ยเนี่ยนอกกว่ามายุ่นนันตัวเนี่ยตบาวะทุกข์เว้ยสิเลยเลกูนอกมายุ่นนันตามันสวาอาชีกันดาเล่ก็เฉ่แน่นี่ในกองในแท้ถ้าปี้แต่คํามาไอ้เนี่ยนี่ไปแล้วอภิเปลี่ยนทุบ အမီစင်ဆက်စုပေါင်းလေးရဲ့မှတ်ချက်ပုံသဏ္ဍာန်အပြောလေးမျိုးလေးခုနောက်မှာယုံနံတာမှန်စွာအခြေခံအခြေခံအပြည့်မနှမျိုးလဲတမျိုးတဲ့ယုံနံတစ်ခုလဲအခြေခံတယ်တဲ့အဲဒါနဲ့ဆက်ဆက်ပြီးတော့မိမိတို့ကအမီတွေပုံသဏ္ဍာန်တွေကိုအမှန်ထင်နေရင်အဲ့ဒါတောက်ကြောက်ကိုမားနေလိုက်အဲအဲ့ဒီနောက်ဘက်မှာရှိတဲ့ယုံနံတို့ရဲ့ဖြစ်ပျက်ကိုလည်းငါတစ်ခါပြန်လှုပ်ထားရင်လည်းပဲ အဲ့ဒါပို့ပြီးတော့မားလိုက်မယ်လူတွေမငြင်းညာကြဘူးမလွတ်မြောက်ကြဘူးဆိုတာအဲ့ဒီအမားနှစ်ချက်ကြောင့်အမီတွေကိုမှန်နေတယ်ထင်နေတာရဲ့ဖြစ်ပျက်တွေကိုငါသူတစ်ပါးပုဂ္ဂိုလ်တတ္တဝါရဲ့လို့သတ်မှတ်ထားတာအဲ့ဒီနှစ်ချက်ကြောင့်ဒီတော့အဲ့ဒါတွေကိုကြော်လွားဖို့အတွက်အမီစင်ဆက်စုပေါင်းလေးရဲ့မှတ်ချက်ပုံသဏ္ဍာန်လေးခုနောက်မှာယုံနံတာမှန်စွာအခြေခံအဲ့ဒီယုံနံကိုပထမဦးဆုံးခေ
အခုအပြောလေးချက်မှာဒီပြောလေးချက်နဲ့ပတ်သက်ပြီးတော့မိမိတို့မှတ်ထားတဲ့အခါမှာလမ်းသွားတဲ့ခါတိုင်းလူတူနဲ့တူတူတွေ့ရင်အကောင်းထဲပုံသဏ္ဍာန်ကြီးကိုသိတယ်မှာအကောင်းထဲအနေနဲ့ထင်လားမထင်ဘူးလားထင်တယ်အဲ့ဒီတိုင်းပဲသူ့တွေ့လည်းပဲအကောင်းလိုက်အလုံးလိုက်အထယ်လိုက်ဒီတိုင်းပဲမြင်တယ် ကိုယ်တွေ့လည်းပဲအကောင်းလိုက်အထယ်လိုက်အလုံးလိုက်ကိုကိုယ်ကိုပြန်ကြည့်တယ်ဒီတိုင်းသင်နေကြတယ်ဒါကအပြောတွေရနေပြီးတော့မှတ်ပြီးတော့မိမိတို့ကသင်နေကြတယ်အဲ့ဒီအကောင်းငယ်ကြီးဟာအမှန်တကယ်တော့အသိဉာဏ်နဲ့ကြည့်လိုက်မယ်ဆိုရင်လည်းဘာမှမရှိတာကိုတွေ့ရနိုင်မယ်အသိဉာဏ်နဲ့ကြည့်ရင်ဘာတွေ့ရမလဲဘာမှမရှိဘာမှမရှိတာတွေးနိုင်ဖို့ရန်အတွက်ပထမဦးဆုံးအမည်တွေဆိုတဲ့ပုံစံတ
เนเนรีปาวาอะมีเรียดีนามาดีโลขอไปแม้คุณน่าจะรอมาเยล่ะมะมาดีรออะมีดีตะเกยชื่อล่ะไม่ชื่อล่ะลูกมีไม่ชื่ออะมียาตัมมะทาโลล่ะชื่อล่ะดีมีหาตะเกยชื่อล่ะลูกมีตะเกยโหไม่ชื่อล่ะดีรออะมีเรียโกชื่อไล่ดาเนตะไยเนตริฐาบีชื่อไล่มั้ยဆိုရင်ဒီညာเนชื่อไล่มั้ยဆိုရင်บาတွေ့อ่ะไม่ชื่อหรอกတွေ့ရတယ်ဒီญาณမတော့อะมีตราบาတွေ့ရမယ်ပုံတရံစရာလည်းပဲရှိုံနဲ့ပုံတရံစရာလည်းပဲအပြောပဲရှိတာယောက်ျားယုံမလို့ယောက်ျားပုံစံမိန်းမယုံမလို့မိန်းမပုံစံပုံတရံအပြင်အပြောပဲရှိအဲ့ဒီအပြောကရောတကယ်ရှိသလားဆိုရင်မရှိဘူးတကယ်မရှိတာကြီးပဲပြောနေမှာအစုပေါင်းကြတော့လည်းပဲလူတွေသတ်မှတ်ထားလို့ဒါလူတယောက်လူလို့သတ်မှတ်ထားတယ်ဘာလို့ကြီးသတ်မှတ်တာလဲအစုပေါင်းကြီးကြီးသတ်မှတ်တာလူမှာဘာပါလဲခေါင်းတို့ခြေထောက်တို့လက်တို့ပါလားမပါဘူးအဲ့ဒီလူကိုခွဲကြည့်လိုက်သမ်းပါတဲ့သဘင်လေးကိုလူပြောတာလားဆိုတော့လေမဟုတ်ပြန်။နှစ်ရွက်ကိုလူပြောတာဆိုတော့လေမဟုတ်ဘူး။နှာခေါင်းလူပြောတာလားဆိုတော့လေမဟုတ်ဘူး။ဒီခေါင်းမျိုးလူလို့ပြောတာလားဆိုတော့လေမဟုတ်ပြန်။ဟောထားတဲ့အိမ်ကြီးကိုလူလို့ပြောတာလားဆိုတော့လေမဟုတ်ဘူး။ဟိုလုံးနဲ့လက်တွေကြောက်တွေကိုလူလို့ပြောတာလားဆိုတော့လေမဟုတ်ပြန်။အဲ့တော့လူဆိုတာကရောအပြောအချင်းတော့ဟုတ်တယ်တဲ့။အမှန်တကယ်ရှိသလားဆိုရင်မရှိပြန်။အကုန်လုံးသကားကြီးလိုက်ပြီးတော့ခွဲကြည့်လိုက်မိမိတို့အပြောမှန်သမျှဒီတကယ်မရှိတာကိုတွေ့ရတယ်။အပြောမှန်သမျှတကယ်ရှိသလားမရှိဘူး။မရှိဘူးတကယ်ကိုမရှိ။လူလို့ပြောလိုက်ကြတယ်ယောက်ျားလို့ပြောတယ်ကဲယောက်ျားကိုပြပါဆိုရင်ပြလို့ရလား။အကောင်ထည်ကြီးကိုတော့ထိုးပြခြင်းပြမှာပေါ့။ဒါပေမဲ့အဲ့ဒီအကောင်ထည်ကြီးကဘာလဲလို့မေးရင်ယုံနံ။အဲ့ဒီအကောင်ထည်ကြီးကဘာလဲလဲ။ယုံနံသဘောနှစ်ခုပဲရှိ။ယောက်ျားရဲ့လို့ပြလို့ရလား။လူရလို့ပြလို့လည်းမရဘူး။ဘယ်ဘာဟုမှပြောတဲ့အပြောမှန်တယ်များဘာဟုမှပြလို့မရဘူးတဲ့။ဒါပေမဲ့အပြောအချင်းတော့မိမိတို့ဒီမှတ်ထားတဲ့အတွက်ကြောင့်မှန်လားမမှန်ဘူးလား။မှန်တယ်။ကိုယ့်ဟာကိုယ်မှန်တာ။ကိုယ်မှန်တဲ့ကိုယ်မှန်တာရှင်းရအပြောနဲ့မှန်တာ။လူအများကသတ်မှတ်လို့မှန်တာ။တကယ်တော့ဒါရှိသလားဆိုရင်အပြောနဲ့ပတ်သက်တဲ့များအရာအလုံးဒီတစ်ခုမှမရှိဘူးတဲ့။ဒီတော့ပြောနဲ့ပတ်သက်တဲ့များအရာအလုံးတစ်ခုမှမရှိတော့ဒီညာဆိုတဲ့အပြောတွေကိုကြည့်လိုက်ရင်ဘာတွေ့ရမလဲမရှိတာပဲတွေ့ရအဋ္ဌညာအဲ့လောက်ထင်အောင်ကြိုးစားမယ်တဲ့အပြောနဲ့ပတ်သက်လို့ကြည့်လိုက်ရင်ဘာတွေ့ရမလဲမရှိတာပဲတွေ့ရဘုရားရှင်ဦးဇင်းတို့ဘွယ်သတ်မှတ်ပေးသွားတယ်ဆရာတော်ကကိုရင်ဘွားတော်ကတော့ဒါရှင်သောတိကလို့သတ်မှတ်သွားဦးဇင်းဖြစ်တော့ဦးသောတိကသွားပြန်ဖြစ်ဒါပေမဲ့အဲ့ဒီအမည်ဟာအခုနေပြောင်းပါတယ်ဆိုရင်ပြောင်းလိုက်ရင်ရှိပါတော့ငကိုယ်တည်းကလည်းရှိတာမဟုတ်ဘူးပြောင်းလိုက်ရင်လည်းမရှိတော့ဘုန်းကြီးကဒီလိုခေါ်ကြဟဲ့ဆိုတော့ဘေးကလူတွေကဝိုင်းခေါ်ကြတော့ဒီညီလေးဟာခေါ်လို့ရယုံများတော့ပေါ်နေတယ်တဲ့။လိုက်ချာကြည့်ရင်ဘယ်နေရာမှမချာလို့ရလဲ။ဘယ်နေရာမှမချာလို့မရဘူးတကယ်လည်းမရှိဘူး။ဒါပေမဲ့အဲ့ဒီတကယ်မရှိတာကိုတကယ်ရှိတယ်လို့လူတိုင်းကထင်ကြ။ကိုယ့်ဘုတ်ကလည်းဒီညီလေးခြင်ထားပြီးဒါငါပဲလို့ဒီညီကိုထင်သလားမထင်ဘူးလား။သူများတွေကလည်းပဲဒီလိုနာမည်မျိုးနဲ့သုံးနိုင်တော့ဒီသူပါပဲလို့ထင်သလားမထင်ဘူးလားထင်တယ်တဲ့အမှန်တကယ်ကိုထင်သွားကြတယ်ဒါပေမဲ့အမီးဟာတကယ်တော့ရှိသလားဆိုရင်မရှိဘူးဘာမှမရှိတာအမီးမျိုးမျိုးတိတေချာကြည့်လိုက်ရင်ဘာလို့တွေ့ရမလဲမရှိတာကိုပဲတွေ့ရဇက်ဆုပ်လက်ကန်ကြလို့လည်းမရကြည့်လို့လည်းမမြင်ရနားထောင်လို့လည်းမကြားနားကြည့်လို့လည်းမရှိနော်ကြာနဲ့စားကြည့်လို့လည်းရတာပေါ်တဲ့အရာမျိုးမဟုတ်ဘူးဒီတော့မရှိတဲ့အရာအပြောမှန်သမျှဒီဘာလဲလဲမရှိတာသူတို့ကြည့်လိုက်ရင်မရှိတာပဲတွေ့ရဒါဒီကလေးလေးလေးနက်နက်လေးစဉ်းစားကြည့်လူတွေကတွေ့လိုက်တဲ့အခါမှာအကောင်ထည်အနေနဲ့လူတွေကိုမြင်နေကြ
အကောင်းထဲနေနဲ့မြင်ခြင်းဟာအမိတွေကြောင့်ပဲသိရတယ်အမိတွေကြောင့်ဒါကြီးကိုအကောင်းထဲလို့ထင်တာအခုအမိတွေတရားကြီးလိုက်တော့အမိစရာရှိလားမရှိအမိစရာမရှိတဲ့အတွက်ကြောင့်တစ်ချက်တော့ပြောက်သွားလိမ့်အတုံးခဲဆိုတဲ့သဘာဝတစ်ချမ်းပြောက်သွားလိမ့်နောက်တစ်ခါအဲ့ဒီအမိသမထားတဲ့အကောင်းထဲကြီးကိုဆက်ကြည့်လိုက်တော့ယုံနံဆိုတဲ့သဘာဝနှစ်ခုပဲရှိ ယုံနံဒီကပေါင်းနေတဲ့အတွက်ကြောင့်တစ်ခုပဲလို့လည်းပြောလို့ရညာအတွင်းသဘောဒီတစ်ခုတည်းလို့ပြောလို့ဖြစ်တယ်ဒါပေမဲ့ခွဲလိုက်တော့ဘယ်နှမျိုးလဲနှစ်မျိုးဘာနဲ့ပါလဲယုံနံနဲ့ယုံနံဆိုတာကဇာတုံးပေတုံးညပြောတာအောက်ပြန်ပြည့်စည်တတ်တဲ့သဘာဝနဲ့တိမှုဆိုတဲ့သဘောဒီနှစ်ခုပဲရှိပုဂ္ဂိုလ်သတ္တဝါတိုင်းမှာသိပင်သောတောင်ရေမြေတွေမှာလည်းပဲပေါင်းပြန့်ပြည့်စည်မှုသဘာဝတစ်ခုရ
ဒီလိုမျိုးတွေကဘယ်လိုဖြစ်တယ်လဲတဲ့ဝေဝေချာချာမလုပ်ဘူးအခုခိုင်းနေနေတော့ကျန်းကိုလုံးစီလုံးစီခေါင်းကလုံးလိုက်ခြေထောက်ကလုံးလိုက်လက်ကလုံးလိုက်ကြောင်းလားမကြောင်းလားအဲ့ဒါကိုဖောက်ပြန်မှုလို့ခေါ်တယ်ခေါင်းကြောင်းကလည်းမဟုတ်ခြေထောက်ကြောင်းကလက်ကြောင်းကလည်းမဟုတ်ဘူးကုလာရင်တစ်မျိုးအေးလာရင်တစ်မျိုးရေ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 းနဲ့ယုတ်တိဟာပြောင်းနေကြအဲ့ဒီကြောင်းလည်းမှုကိုဘာလို့ခေ
ကိုယ်ကြီးနဲ့ယုတ်တရားပိုင်းဆိုင်ရာကြီးလိုက်ရင်ရေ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 နဲ့ပြောင်းမိတာတွေ့မလားမတွေ့ဘူးဗျာ။ကောင်းလေးကပြောင်းလိုက်လက်လေးကပြောင်းလိုက်ခြေောက်ကပြောင်းလိုက်တွေ့တစ်ချက်ခုံတိုင်းတစ်ခါရေရေရေအသက်တစ်ခါရှူတိုင်းတစ်ခါရေရေရေနဲ့ပြောင်းတယ်။ဘာတွေ့လဲဆိုတော့ပြောင်းလဲမှုတစ်ပါးပါ။အဲ့ဒီပြောင်းလဲမှုတစ်ပါးပါလေသတိထားကြည့်ရင်ပြီးတယ်ဆိုတဲ့အချိန်နဲ့တည်းကမိမိတ
ဒီလိုရှားရင်ရတာကွာကြတော့ဘူးလားတဲ့တိမှုကပူတယ်လို့သိပြီးတော့ပြောင်းလိုက်လေပြောင်းလိုက်တော့ပူတယ်နေရာလေးအေးဆုံးသူကပြောင်းလာမပြောင်းလာအဲ့တော့ပြောင်းလဲမှုနဲ့တိမှုဒါကိုရုံဏလို့ပြောတယ်လူတယောက်ကြည့်ရင်အတုံးခဲကြီးကိုကြည့်လိုက်တဲ့အခါမှာအဲ့ဒီရုံဏကခုပဲသွားပြောင်းလဲမှုနဲ့တိမှုနှစ်ခုပဲတွေ့ရဘယ်သူကြည့်ကြည့်ကိုကြည့်လဲဒါပဲတွေ့ရဩအခေါ်ပြောတဲ့ဖယ်ထားပြီးပြီမျက
ကျောင်းကြတော့လဲနားပါလေသူကလူနာမည်ကပြောင်းသွားရင်အမိစားတကယ်မှမရှိပဲပြောင်းခြင်းမလို့ပြောင်းလို့ရသလားမရဘူးတကယ်ရှိရင်ပြောင်းလို့ရပါမလားအဲ့တော့အမိရေဖယ်ထားလိုက်တဲ့အချိန်ကမှမျက်စိနားနှာခေါင်းချကောင်းကိုခြေလက်အကုန်ပြောက်သွားပြီးရဲ့နောက်သဘောတရားအပြင်ကြည့်တော့လေသဘောတရားဘယ်နှခုတွေ့နှစ်ခုတကယ်ရင်းရင်းနဲ့ပြောင်းနေတဲ့ရုပ်တရားရဲ့အဲ့ဒါလေးကိုသိပါတယ်ဆိုတော့နန္တရားနှစ်ခုပဲရှိအ
ဒီလိုဆိုတော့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 
ောင်ဖန်ပြီးပေးတယ်သူကအာဟာရဆိုတဲ့သာတောင်းလိုက်တဲ့သာဟာရလည်းမိမိတို့ခန္ဓာကိုယ်မှာသွေးဖြစ်လေပတ်အဲ့ဒီသာဟာရလည်းတွန်းပို့ပြီးတော့တရိပ်ရိပ်နဲ့ပြောင်းတယ်ဒီတော့မိမိတို့ကိုယ်လုံးကြီးကိုနေဒီပဲကြီးကြီးနားနှကောင်းပြခန္ဓာကိုယ်ပဲကြီးကြီးတေချာစူးစိုက်ပြီးထိုးကြည့်လိုက်ရင်ဘာသွားတွေ့လဲတရိပ်ရိပ်နဲ့ပြောင်းနေတယ်ဆိုတဲ့သဘာဝတစ်ခုသွားတွေ့အဲ့ဒီပြောင်းနေတာကိုပြီးတယ်ဆိုတဲ့သိမှုလေးတစ်ခုရှိနေတာကိုသွားတွေ့လူတယောက်ကြည့်လိုက်တာပဲရှိကိုကိုကိုပြန်ကြည့်လဲဒီနှစ်ခုပဲရှိအဲ့ဒီလိုသာတေချာပြီးမယ်ဆိုရင်မိမိတို့မှာခေါင်းခါရှိလဲကိုလုံးရှိပါတော့မရှိတော့မရှိတော့အတုံးခဲကြီးပြောက်သလားမပြောက်ဒါပေမဲ့မိမိတို့ကမျက်စိနဲ့ကြည့်လိုက်ရင်ဒီလူကြီးကဒီလူကြီးတိုင်းပဲအတုံးလိုက်ခဲလိုက်ပြီးမြင်နေရမြင်နေရတော့ဟေးဘယ်သူရဲ့ပဲဝါကြီးအမိနဲ့ခေါ်လားမခေါ်ဘူးလားခေါ်နေမကဘူးမဘလားကောင်းရင်ကိုကကြောက်နေပြီဒီကောင်ကထိုးများထိုးမလားမသိဘူးလားပုံတရံကြည့်ပြီးတော့ကြောက်စိတ်တွေဘာတွေရောဖြစ်သလားမဖြစ်ဘူးလားကိုယ်ခင်တဲ့လူဆိုလဲဖြစ်တဲ့စိတ်တွေပါလေပေါ်သလားမပေါ်ဘူးလားပေါ်တယ်ရင်းနေတဲ့လူဆိုလဲခင်တယ်မင်းတယ်ဆိုတဲ့စိတ်ပေါ်တယ်မရင်းနေတဲ့လူတွေဆိုလဲကြောက်တယ်ယွန်းတယ်ဆိုတဲ့ပုံအဲ့ဒါပုံသဏ္ဍာန်အနေနဲ့ချက်အကယ်လို့ညာအဲ့ဒီလူကြီးတရားကိုသေချာကြည့်ပြီးတော့သူတရားရေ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 နဲ့ပြောင်းနေတဲ့ရုပ်တဘာဝနံတဘာဝနှစ်ခုကြည့်လိုက်ရင်ခေါင်းခါကြည့်လဲခုနဗလာတွေပါလေကြောက်သွားသလားမကြောက်သွားဘူး
အမီးတွေပဲလိုက်တယ်အမီးတွေဘာမှမရှိတော့ဘူးဘာတောက်တာမကလို့ဘာပဲဖြစ်ဖြစ်ဆရာဝန်ကြီးနေရာအခုအမီးဖယ်သူပဲဝါမောင်သူမောင်မျိုးအမီးဖယ်လိုက်ရင်ဘာရှိသေးလဲဘာမှမရှိတော့ရုံနာလည်းတရားကြီးကြီးရေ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 နဲ့ပြောင်းတာကိုယ့်ကိုယ်ကိုပြန်ကြည့်ပြောင်းနေတဲ့ဟာလေးကြီးလိုက်တဲ့အချိန်ပြီးတဲ့အချိန်ခါမှအဲ့ဒီပြောင်းလဲမှုတွေရှိသေးလားမရှိတော့နန္ဒီရလည်းကိုဘာလေးကြီးလိုက်ပါလေ
อมีนามะจี้တော့လည်းပဲမရှိကြပဲတွေ့တယ်အမီနာမကြီးတော့လည်းပဲမရှိကြပဲတွေ့တယ်အဲ့ဒါတော့မှမကြည့်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်တုံးခဲကြီးကကြောက်စရာရှိသေးတယ်အတုံးခဲဟောပေါ်သေးတယ်မပေါ်တော့ဘူးအခုတော့တုံးခဲကောင်းခဲကြီးဖြစ်အောင်အမီကြီးကနေဆွဲချုပ်ပြီးတော့တတ်မှတ်တယ်တတ်မှတ်တာတော့မိမိတို့ကမှတ်ပြီးတော့တခါတည်းအဲ့ဒီအမီလေးမျိုးနောက်လိုက်ပြီးအပြီးတွေကတခါတည်းသဘောတရားပိုင်း
ยงนังหาบาไปด้วยไม่ชี้ด่าไปด้วยมีเรียลได้ชี้ด่ายังบาไปด้วยไม่ชี้ด่าไปด้วยแต่โลกะลงว่าอะไรไม่ชี้ด่าอีไปด้วยเนี่ยเด็กไม่ชี้ด่าอีไปด้วยนี่ลูกเจนไอ้ปกติตรงเนี้ยด่าลูกคนบาคนเลยไม่ชี้ด่ายาดูในเสือยาบ่ไม่ยาเนี่ยเนี่ยลูกเด็กตัวชี้ได้เลยชี้ได้ตัวสบายว่าที่ยงนังบาด้วยยงนังอะไรไปสู้จีไรเดียวยงนันกูโกกูจีชาเรียกมายงนันนี่จะบอกว่าเสียชาจีเลยไม่จีชาไปดูยานี่ก็อมีนามาสุราเราขอเบี้ยวบ้าไปเลยนักเรียนจีชามาไม่พอไปพออีกอย่างไปทารุดามีบ้าไปทารุดาดีมีมีอุจนุยาดูเรียดียานี่เดียวดีมาดูไปขอนี่รุดาดีมีมีอย่างละดีมีเบี้ยวไม่กว่าส่วนดีมีสีเดียวไม่สีอมีสุราเลยไม่สีชาไปดูยานี่ยงนันสุราเลยเสียชาจีดูบ่าวบ้าไปดูยาไม่สีชาไปดูยาเออเราไม่ชี้ด่าอีเวตุยาเราตลอดกาลงชี้ด่าเองที่เป็นเราต้องยืนในที่เลยไปไม่ชี้ด่าตุยาเองไอ้ที่ปกุยอ่ะมีนี่ตรงเนี้ยได้มีนู่นก่อนอามีเนี่ยตรงเนี้ยได้บางวันไม่ชี้ด่าตรงเนี้ยได้ตลอดกามาตั้งมาถ้าตรงเนี้ยได้กินเสียจะตรงเนี้ยได้เราอันนี้ไม่ได้เราอันนี้ได้เราจะในบ้านเนี้ยเหตุด้วยจะยากเลยในบ้านเหตุด้วยตรงเนี้ยได้เราเราเนี้ยตอนนั้นบางวันไม่ได้กินเปล่าว่ะดูยี่จีนี่เป็นไงดูแล้วมันมีโน้ตเป็นไงไม่ชี้ด่าเวตุยาไม่ชี้ได้ด้วยอะไรไม่ชี้ได้ยาอีอะกูในใจไหนมาไม่ใช่ในใจไหนกูตัวดูเปล่าเว้ยปาเว้ยพี่นี่พี่นี่ปาอียาดูปากงดูปาพี่นี่กูในใจไหนนี่ละยิ่งยาเปล่าจัดจัดตัวน้องมูลยาดีละไม่ยาหรอกยิ่งที่เขาจะเปล่าชี้กูพี่นี่ลุยยาดีละปาเนี่ยท่าลุยเลยต้องเนี่ยได้สุดเลยไม่ชี้ทำเนี่ยอันนั้นแกสบายมาวะแต่แกชี้ตัวไม่ชี้ละไม่ชี้สบายอีอะไรต้องเนี่ยได้เว้ยที่ใจกว่าเออเราเนี่ยเอาจีนไงบ่ยี่จีเลยเออเราเนี่ยบ่ยังด้วยเชิงการเตะเนี่ยละมีอะไรเตะยังไงพี่เอามาดูมาตัวมาบ่ตัวมาบ่จะหัวอะไรวิ่งเลยจังบ้านเนี่ยเตะละอะไรอ่ะพี่เอาลีเจนเอามาบ้าจีเลยตัวดิเช่เออที่ตัวดิเช่ก็เลยไปที่เปลี่ยนนี่มีอะไรที่ละบ้าเลยที่เปลี่ยนก็เลยจะเกิดจีเลยก็ไม่ใช่เอาไปดูอะไรไหมเออเรามามีเงี้ยก็น่าสุดเลยต้องใช้เงินจีนซื้อบ้านอยู่เปลี่ยนตัวซื้อบ้านอยู่เปลี่ยนมาแล้วเออที่ซื้อบ้านเนี่ยเชิงเขาเนี่ยอะไรที่บ้านมีมีโรเช่นเข้ามีได้ยาหามีมิวมิวเย่ไอ้ที่สู้บ้านเนี่ยเช่นเข้ามีได้อาสู้บ้านสุดาเลยเว้ยมันก็เดียวยิ่งอาพี่เอามีอะไรที่อะไรแต่แกก็คุ้ยเสียจีเลยจ้ะไอ้ที่สู้บ้านนี่ฮะอาคุ้ยพี่เขาได้ปงงานได้จีเลยยิ่งคุ้ยจีตัวมันละไม่จีตัวละอามีมิวมิวหาเลยเว้ยไม่ชีเราเว้ยตัวตุยแต่ที่ขาดีดิ้งยันเนี่ยจีไม่ชีเราเว้ยตุยไหมอามีมิวมิวเราเว้ยมาชีนี่ตัวทั้งหมดเลยยาบ่ที่เดียวยังไงลูกเขาเด็กบ่ดีอะฮะพี่บีเจตัวพี่บีเจตัวเนี่ยเจนี่กูเลยไปดีท่าบีจีเองอันนี้เนี่ยเรามาพอร่าไปเลยยังดีอะไรกูเลยยี่เนี่ยตะขาเรียวเปล่าไม่ละเป็นยาจีจีกูมีสิกูเปลี่ยนจีเลยไปเนี่ยจีจีพักเนี่ยลูกได้ยี่เนี่ยมีเงินเนี่ยเปล่าไม่ละไม่เปล่าละน้าก็จ่ายเรื่องนั้นเลยไปคู่จ่ายคู่เปล่าเนี่ยเปล่าไม่ละไม่เปล่าละแต่แกดีจ่ายจีเองไม่มีน้าสุดเลยน้าสุดเลยตบว่าวิ่งจะข้าจ้าจะข้าเจ้าจะข้าเจ้าเนี่ยตัวนี้เลยไอ้ที่ดีมูจ้าเราเลยจีไรกันเนาะดีมูว่าเชื่อดีมูเลวดีจานเนี่ยน้าท่าดีจานเนี่ยวันนี้เชื่อดีมูว่ามันชีโร่อุตระไม่พอนะชีโร่ดงแค่นี้เนี่ยเนี่ยอย่ายุ่งมาเนี่ยมาเป็นยามาชีเลยเป็นมาบ้างยุ่งนั่นมาไม่ชีย์ยุ่งนั่นก็มีพี่จ้าขอได้เลยมีเดมาว่าดงแค่สุดาชีไหนมาเด้อไอ้เรื่องดงแค่เปล่าจีอะไรเลยลู่เดียร์เนี่ยเดียร์เจ้าหนี้จ้าเลยชินี่จะได้ใจนี่จะได้ได้อีดงแค่อีนี่เนาะอะดงแค่อีนี่เนาะดีดงเนี่ยก้าวมาเว้ยดีแค่อีก้าวมาเว้ยสุดพี่เนา
ဒါရောက်ကြပဲဆိုတော့ရောက်ကြတဲ့မိမနဲ့အသားချင်းတူတူတောင်မှအမိယာတတ်မှလိုက်တဲ့ရောက်ကြမိမဆိုတတ်မှလိုက်တော့ဒါကောင်းတယ်ဆိုတာဖြစ်သွားအောင်အမှန်တကယ်မှာရောက်ကြမှမသိမိမမသိတဲ့အချိန်ကမှဆိုရင်လက်လက်ချင်းကင်ပြီးကောင်းတယ်လို့ထင်ပါမလားမထင်ဘူးအဲ့အမိတတ်မှလိုက်တဲ့ဒါကဇနီးမောင်နှံလို့တတ်မှလိုက်တော့မရကြည့်ဒါကြည့်ဆိုပြီးတော့ပြဿနာဖြစ်လာအောင်သူများမျိုးသမီးတွေကြိုက်တယ်လို့
ဒီလိုပဲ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 
ပြောရတော့ပြောနေရတာပဲတဲ့ပြောနေပေမဲ့ဒီပြောတွေကမရှိပါဘူးလို့သိလိုက်တော့အဲ့ဒီပြောတွေနဲ့တတ်မှတ်ထားသောအရာဝတ္ထုတွေကြောင့်တုံလုံးမှုဖြစ်ပါတော့မဖြစ်တော့ဒါတကပြောတွေအပြောတွေကိုသင်ဟောပေါ်လွင်စေသောအတွင်းအခြေခံဖြစ်တဲ့ဒီယုံနဲ့တရားကြီးဒီယုံနဲ့တရားကြီးရဲ့သဘာဝကိုလည်းသူကထိုးမြင်တာယုံနဲ့တို့ဟာတရားကြီးလိုက်ပြန်တော့ဘာပဲတွေ့ရလဲမရှိတာကိုပဲတွေ့ရရေရေရေနဲ့ပြောင်
ยาวนู่นเลยเว้ยท่านมันดีนายดีตาบาร์เลยยาวนู่นเลยเว้ยดีโน่ปงนี่เป่าลายยาละบ่มาบียาวนู่นเช่นจะมาเดี๋ยวปงนั้นเนี่ยส่วนเนี่ยเส้นนี้ส่วนเนี่ยปงนั้นนี่เว้ยดีใจนัวมาบ่ยาวนู่นนี่เส้นนายนี่เส้นกันเนี่ยมีเนี่ยเนี่ยมีดีจะไม่เลี้ยได้เพียงนาจะจะอะไรเช่นนี้อะไรก็ได้ยังเนี่ยยาวนี่ลูกตาลีนดีลูกยี่เจ็บปงนี่จ้าละท่านมันดีนายดีนายกระลำดีนาย ถ้าดิ้นยันเนี่ยดิ้นยันไม่ดิ้นยันจีรวาระดาวิมันมีมาเว้ยอะกาวิมันมีมาเว้ยเวลาจีเรื่อยจีเราไปไม่ยังจีไปไม่ยังไม่มีมาเว้ยไอ้มาทอเรล่าเรจ่ายเงินมาจ่ายกูเจ้าเงินมาจ่ายหูสุราดีดาริพิลาละเว้ยแต่บ่าวนี่อาเป็นจีเองบ่าวด้วยอันเนี่ยไม่ใช่ดาริเว้ยด้วยทีนี้อะไรโน้ตบ่าวเรียนน่าเลยทาร์เรบกูดีกูเส้นบ้านยังยังเลยไม่ได้อะไรยารีอะดูบ้ามันไม่ใช่ไหนเนาะโน้ตบ่าวอีเด้ คุณก็ยกตัวอีกตัวนี้บอกว่าดีเลยทำมาโชยกตัวยี่ดีก็โคตรบ้ามาไม่ได้ใส่ดอกตัวพี่ดอกเสียใจมาโชยกตัวบ้ามาเช่นเช่นมองเห็นเจ้าเช่นโชยเห็นที่ไหนเนี่ยไม่ใช่ดอกเลยด้วยลุ่มยาวตัวตัวเลยเว้ยไม่มีดอกขนาดกูยี่เจียนจีพี่ดอกมีดอกเพลย์ได้ก็ทำมามีดอกตัวเดี๋ยวจะเส้นอะไรเดี๋ยวมีดอกตัวไม่ใช่ดอกตัวด้วยไหมน้ามีดอกน้ากูอยากจะบอกดีอะไรเดี๋ยวยกน้ำจีเลยจะน้องเลยโชยกน้ำจีพี่ก็ เอเยเยเนี่ยพี่เจี๊ยบเนี่ยตัวนี้ตัวเจ้าอ่ะพี่ดีกูตีชามีเนี่ยขามามันชี้ดอกอะไรกูไปช่วยพี่ดอกอ่ะกองเทลงเนี่ยที่นั่นกองชาโก้อ่ะโก้ลงชี้เจ้าพี่ดอกเอาด้วยอันเนี่ยมันชี้ดอกเราไปช่วยตรงเนี้ยได้มีเนี่ยมีพี่ดอกไอ้ที่ยาเรียมเชี่ยบบอลามะเจ้ายงมูเทียมมูโซยมูเรียนเนี่ยมีดอกใส่หันลมยาวตัวเลยไหมเด้อไอ้เรื่องลมยาวตัวเองใส่มาเนี่ยนัวพี่โซยขานาโก้เนี่ยมีน้ำเนี่ยนะ อุบาตมายาโคเซนบานยิ่งยันเลยไอ้เรื่องยิ่งยันเนี่ยเนี่ยมาพิเศษมาอภิญญาเนี่ยมุสลิมในบ้านนายาสุเรศวอชีดีเลยไอ้ที่ตัวเรานำมาเสพยอมไหมไอ้ยอที่เราดิ้นยันอยู่ดูแลเรื่องปกติไปเนี่ยดิ้นยันทุบอะไรนักว่าดิ้นยันอยู่นักว่าไม่ดิ้นยันอยู่ก็คงดีบีที่เรากำมาทำอะไรยามมังกรงานดีเลยไอ้เรื่องมังกรงานดีตัวเรื่องปกติมีอะไรภาษาก็พิโอเรคามาพิโอดีก็พิเนี่ยพิโอบาปเลยพิเนี่ย สิ่งก็รอดทบอปรมาโกดีเลยตัวอัตวิลัยยืดวาระที่นี่เนี่ยปรมาดีย้อนในตรามย้อนในอยู่ละยืดีเนี่ยช่วยดีย้อนตรามย้อนละย้อนเลยทำไมแม่ยืดีโอยืดีมันตัดตัดช่วยมันตัดตัดที่ทาร์เรบกุมยาตัวจารอภิวาจินโอภาษาก็ภิวจินยาที่นี่เลยสิ่งก็ทบอปรมาโกดีนี่บาร์เลยทบอปรมาโกดีเลยข้ามาทั้งตัดเสียดอ ไม่ใช่มุกุฎีอะไรก็จะมีอยู่เจ้าหน้าที่อะไรก็จะมีอยู่เป็นมีอยู่เลยเป็นมีอยู่แต่ว่าประมาณดียาวนานสุดเลยบางอย่างเจ้าเลยมุ่งเนี่ยดีมุ่งสุดเลยแต่ว่ากูดีนี่เลยแต่ว่าก็จะมีอยู่ถ้าอยู่นานด้วยเขาอยากเนี่ยอยากได้อยากเจ็บตัวในบางสุดเลยไม่ใช่มุกุฎีนี่อะไรก็จะมีอยู่เป็นมีอยู่ที่นี่เลยเป็นมีอยู่อะไรเนี่ยมาเช่นนั้นเนี่ยกว่าภาษาก็จะมีอยู่แบบนี้เลยยิ่งอยากที่นี่เลยใช่ก็แต่ว่าประมาณกูดีดีเลยเนี่
영양 피비하고 띠라가 뜨며, 피비하도에 초야, 니야, 니야, 띠도, 니로라, 소래, 동야다고 띠라가 뜨며, 그러며래. 그럼 마카디야하, 마디야하, 니묘시래. 세이, 요, 네이반, 소비로. 세이디가, 요가 미디라래다바와, 세이디가, 세이고 미디시래다바와, 요기야가 법연 뱃시라래다바와, 네이반가, 소야리마, 루데, 니이다, 이이다. 아롱디, 망간, 노조. 아ာကြောင့်တရားကြောင့်မှသူတို့ရဲ့သဘောတရားဒီမွှေ့ချမပြောင်းလဲသောကြောင့်ပရမတ်ထမြင့်မြတ်တဲ့တရားတွေအဲ့ဒီပရမတ်သဘောကိုသိတဲ့အခါမှာယုံနာကိုသိတာလဲဘာကိုသိတာလဲပရမတ်ကိုသိတာပဲနိဗ္ဗာန်ကိုသိတာလဲပရမတ်ကိုသိတာပဲတဲ့ဒါကြောင့်မလို့အသင်အားလျော်စွာဘဇက်ကပြောတဲ့အခါမှာတချို့လူတွေကနှုတ်ပြောကပြင်းညက်စိတ်ကပရမတ်ကိုသိနေကြတယ်ယုံနာဆိုတဲ့ပရမတ်ကိုသိတဲ့ပုဂ္ဂိုလ်ကတမျိုး အငြိမ့်တတ်ကိုသိတဲ့ပုဂ္ဂိုလ်ကတမျိုးအဲ့ဒီမှာအသင်ကွာပါတယ်သောတာပန်တရားကနာဂံယဟန္တာဆိုပြီးတော့သတ်မှတ်ချက်ဒီအဲ့ဒီများနေခွဲထွက်ခဲဒီတော့မိမိတို့လည်းပဲနှုတ်ပြောကပါဖြစ်ရမလဲပြညာဖြစ်ရစိတ်သဘောစိတ်ကပရမတ်ကိုသိရဉာဏ်မှာတရားမှာပါတဲ့နှုတ်ပြောကပြညာဖြစ်ရမည်ဖြစ်ရမယ်ဆိုတော့မဖြစ်မနေဖြစ်ကိုဖြစ်ရ စိတ်သဘောကပရမတ်သိရမည်သိရမှာကသိရမှာနဲ့တူလားမတူဘူးအဲ့ဒီမှာဝဟရ၃ပါးတာသိချာရှိနှုတ်ကအပြောပညာဖြစ်ရမည်စိတ်ကသဘောပရမတ်ကိုသိရမည်စိတ်ကသဘောကိုသိနေရမယ်တဲ့စိတ်ကသွားဖြစ်ခိုင်းတာမဟုတ်ဘူးပရမတ်ဖြစ်ခိုင်းတာမဟုတ်ဘူးစိတ်ကသဘောပရမတ်ကိုသိနေရအာယုံနာမဲကွာလို့သိနေရဒုမဟုတ်မရှိတော့တာကိုသိနေရတုံညတလို့သိနေရ အဲ့လိုသိမှသာလျှင်ပရမတ်ထကိုသိရနှုတ်ပြောကတော့ဘာဖြစ်နေလဲပြညာဖြစ်နေပြောပါတဲ့မပြောဘဲနေလို့ရပါမလားမရဘူးမပြောဘဲနေလို့မရတော့နှုတ်ပြောကတော့ပြညာဖြစ်ပြောကိုပြောရမယ်ဒါမိတ်နေတဲ့သဘောစိတ်သဘောကတော့ပရမတ်ကိုသိရတော့ပရမတ်သဘောကိုသိကိုသိနေရအဲ့ဒါဆိုရင်ပြည့်စုံပါပြီတဲ့အဘိညာယအတိထူးတဲ့ပုဂ္ဂိုလ်တဲ့ နှုတ်ပြောကဘာဖြစ်ရမလဲပညာပြရမည်စိတ်ကသဘောပရမတ်ကိုသိရမယ်နှုတ်ကအပြောပညာကိုသိရမည်စိတ်ကသဘောပရမတ်ကိုသိရမယ်ဘာပြဿနာမှမရှိတော့အဲဒီပုဂ္ဂိုလ်ကအပြောအချင်းချွတ်ချော်မှုရှိသလားမရှိသဘောအချင်းချွတ်ချော်မှုရှိသလားမရှိသဘောကသူကသိတယ်ဘာကကအပြောပြောတယ်အပြောနဲ့သဘောဒီရွှေနဲ့မြေဒီအတူနေပေမဲ့ သဘောတရားချင်းတူရလားမတူဘူးတဲ့အဲ့ဒါကိုသာသနာနားလေနားလေတော့လူတယောက်လူတယောက်ချင်းချင်းစကားပြောကြတဲ့အခါမှာအေးဘသူရေဘဝရေအမိအားဖြင့်ပြောတဲ့ရောက်ကြမိမ့်မရောက်ကြမိမ့်မအတိုင်းပြောတယ်ဒါပေမဲ့သူစိတ်ထဲကဘာလို့သိနေလဲသဘောပရမတ်ကိုသိသိတဲ့နေရာမှာနှစ်ပိုက်ယုံနံလို့လည်းသူသိချင်းသိမယ်နိဗ္ဗာန်နေနဲ့လည်းသူသိချင်းသိမယ်တဲ့အဲ့တော့ဘယ်နည်းနဲ့ပဲသိသိပရမတ်ကိုသိတဲ့အတွက်ဒုပရမတ
이거 내세다가 봐 내세다래. 찐야리가 아비오리가 내세다. 야지 다지 그라가 아비오라 더보라. 아비오 아비오가 내세. 너다리 두번이야래. 쩡이야래. 세이토니야래 그라리. 아비오하니 공나라이래. 더보브라마 쩡노 바마 세이토지야래미. 쩡지야래미. 몽지야래미. 그네가 벽에래 여두구마래. 아트윈더보 찌메. 소인어. 쩡지야래미. 아구지야래미. 진유지야미. ဒါပေမဲ့အတွင်းသဘောမရှိပဲနဲ့အပေါ်ယံခြင်းနဲ့အမိတို့ဘုံသဏ္ဍာန်တို့စဉ်ဆက်ဖြစ်နေတော့အဲ့ဒါကြီးကိုကြည့်လိုက်မယ်သူ့ဘောင်းကြီးကိုကြည့်လိုက်မယ်ဆိုရင်တော့ကြောက်နေရပါလိမ့်မယ်တဲ့အဲ့ဒီတိုင်းသွားတယ်တဲ့ကဲပြီးတော့နှုတ်ပြောတာပြညာနှုတ်ကပြညာအပြောပြရမည်စိတ်ကသဘောပရမတ်ကိုသိရမည်တကယ်ဖြစ်နိုင်သလားတဲ့ဒါမျိုးတကယ်ဖြစ်နိုင်သလားတဲ့ဥပမာနဲ့ကြည့်ရင်ဖ
ောဟိနဲ့မေနန်တို့ဒီရုပ်ရှင်ထဲမှာလင်းမရစကားတွေပြောကြမယ်လင်းမရကံပြောမလားမပြောဘူးလားဇက်ကတော့တကယ်ပြောတာပဲမိမကြီးဘာကြီးညာကြီးဟိုကရောက်ကြပါညာပြောမလားမပြောဘူးလားတကယ်အစ်စ်ဟုတ်ရဲ့လားစိတ်ကတော့သူတို့ကရောက်ကြမိမကြီးလို့သူတို့လင်းမရရဲ့လို့သူတို့ထင်ရဲ့လားအဲ့တော့နှုတ်ပြောကပြညာစိတ်သဘောကပရမတ်ကိုသိတယ်ဆိုတဲ့သဘာဝကြီးအဲ့ဒီရုပ်ရှင်ဇက်ကထဲမှာကြီးရှင်းနေတာပဲတချို့ကဇက်ကပြောနေပေမဲ့စိတ်ကထင်ရဲ့လားမထင်ဘူးသူတို့ပြောနေရတယ်တခါတည်း
ဖက်စရာကြီးပြေးဖက်လိုက်ရတယ်တကယ်နင်းနေကာကဖက်လို့ရလာဆိုတော့အဲ့ဒါလို့တော့မရဘူးစိတ်တရားတော့သိတယ်ဒါငါမိမမဟုတ်ဘူးဆိုတာတော့သိတယ်ခစားကတော့မိမကြီးဒီလိုပဲပြောရတာပဲပြောသလားမပြောဘူးလားကြည့်တယ်လူကအဲ့ဒီတိုင်းသင်သလားမသိဘူးလားသင်အောင်ပြောရဒီတိုင်းမှာပဲတဲ့အခုနှုတ်ပြောကမပြရမလဲပညာစိတ်ကတော့ဘာလို့သိမလဲဘာမှမဟုတ်သိရမယ်အဲ့ဒီအချိန်ကြီးရရဟာလုံးဝမရှိပါတယ်တဲ့နော်ဒါ
ပါဇာကတော့ပြောနေပါတယ်ကောင်းနေပြောနေတယ်ဘယ်သူရဲ့ဘဝရဲ့ဒီတိုင်းမဲ့အတိမှပြုဒါပေမဲ့စိတ်ကတော့ဘာလို့ပြီးနေလဲပရမတ်ကိုသိပါဇာကပြောတော့ပြောနေရတာပဲပြောလို့ဒီလိုပြောမှလည်းပဲလောကကြီးမှာပြောရမယ်သဘောရှိလို့ပြောနေတာနော်ဒါပေမဲ့အဲ့ဒီပြောတွေဟာသူရဲ့အတိညာမှာတော့တကယ်ရှိတာလားတကယ်မရှိတာတကယ်မရှိဘူးခုနသားပြောမရပြောပြောနေပေမဲ့သူတို့ရဲ့စိတ်ကဒါမရရလို့တကယ်စိတ်ထဲမှာမှတ
ကြည့်ရင်စိတ်ကတော့မဟုတ်ပါဘူးဆိုတာသိနေတယ်ပဇက်ကတော့ပြောနေကြသူတို့ပဇက်ကပြောနေတာသေးချာသွားကြည့်ဘယ်ကကြည့်တယ်လူကတကယ်တော့သိနေတာဟုတ်တယ်မလားတကယ်သင်လားမသိဘူးလားအဲ့ဒီအတိုင်းမှာပဲတဲ့မိမိတို့လည်းပဲဘောကမှာပြောဆိုဆက်ဆံတဲ့နေရာမှာပဇက်ကပြောဒါပေမဲ့စိတ်ကတော့သဘောပရမတ်ကိုသိနေရင်အဲ့ဒီပုဂ္ဂိုလ်ဒီသူ့ကိုဘယ်အရာကမှလာပြီးတော့ လွှမ်းမိုးလို့လည်းမရဘူးဖန်တီးလို့လည်းမရဘူးထောက်ကန်လို့လည်းမရဘူးလက်စားလို့လည်းမရဘူးအမီမျိုးမျိုးရဲ့လက်စားချက်လွတ်မလားမလွတ်ဘူးလားသင်ဆက်ဖြစ်ခြင်းရဲ့ဖန်တီးမှုဟောသူဟာလိုက်ပြီးအံ့ဩပါတော့မလားမအံ့ဩတော့ပုံဟန်ရဲ့လွှမ်းမိုးမှုဟောခံရပါတော့မလားမခံရတော့ဘူးတဲ့ခဲအဲ့တော့ဒါကကိုယ်စိတ်နှစ်ပါးငြိမ်းချမ်းဖို့ရန်အတွက်အဓိကလမ်းကြောင်းပဲအဓိကလမ်းကြောင်းမှာဘာတွေကိုမြင်
ဒီလိုမျိုးတွေကတော့ဘုရားရှင်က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 ဘုရားရှ
ီနှစ်ခုသာလည်းမိမိတို့သန္ဓေမှာရှိတယ်သူတစ်ပါးရဲ့သန္ဓေမှာရှိတယ်ဆိုတာမြင်နိုင်ခဲ့ရင်ဒေါ်တရရဲ့ကြောင်းလဲနေတဲ့ယာလေးမျိုးလည်းပဲရှေ့ဆက်တိုးပြီးတော့သတိထားကြည့်လိုက်တဲ့အခါမှာမရှိတော့တာကိုပဲတွေ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကပရမတ်ကိုသိတဲ့ပုဂ္ဂိုလ်ဖြစ်သွားပြီတဲ့ဘာလို့သိကြလဲပရမတ်မှဘယ်နှမျိုးသိကြလဲနှစ်မျိုးယုံနံဆိုတဲ့ပရမတ်နိဗ္ဗာန်ဆိုတဲ့ပရမတ်အကုန်လုံးကိုသိသွားတာတဲ့အဲ့လိုသိသွားတဲ့အချိန်ခါမှာအတုံးခဲပုံကံရှိသေးရဲ့လားအမိနာမတွေရောရှိသေးရဲ့။ဘာဂုံသူပွဲသူပိုင်အခြေအနေမှမရှိတော့။အဲဒါဂုံသူပွဲသူတွေအခြေအနေတွေမရှိတော့သလိုပြည်စည်းဥစ္စာရာဝတ္ထုအလုံးဟာလည်းပဲအဲဒီပုဂ္ဂိုလ်တွေပျောက်ကွယ်သွားလိမ့်မယ်။ပျောက်ကွယ်သွားတဲ့ဆိုတာမျက်စိရှိရအလုံးငယ်နဲ့ပျောက်အလုံးလိုက်ကြီးပျောက်တာလားသဘောတရားအနေနဲ့ပျောက်တာလား။သဘောတရားအနေနဲ့ပျောက်တာလူရတဲ့လူတိုင်းမြင်တာပဲ၊ကိုယ်ကိုယ်တိုင်းမြင်တာပဲ။ပုဂ္ဂိုလ်သတ္တဝါတွေဒီတိုင်းပဲအခေါ်ပြောမြင်တယ်။သို့တော်လည်းပဲအဲ့ဒါကြီးကအကုန်လုံးသူရှိမှာဘာမှမရှိတော့ဘူးလို့ပါပဲတဲ့မရှိတော့ဘူးလို့ဆိုတော့မရှိတဲ့အရာကြီးကအဲ့ဒီပုဂ္ဂိုလ်ကိုနှိမ့်ဆက်နိုင်ရတာတဘာဝမှာလည်းပဲဒီတိုင်းပဲလောကကြီးမှာဒီဆောက်ထားတာရှိတာနဲ့ဒီဆောက်တာလားမရှိတာနဲ့ဒီဆောက်အမည်စရာလည်းပဲမရှိတဲ့သဘောပဲဖြစ်ပြစရာလည်းပဲရုံဉာဏ်တော့လည်းပဲဖြစ်လိုက်ပြလိုက်နဲ့တေချာကြည့်ရင်သူတို့ကမရှိတော့တာကိုပဲတွေ့ရတဲ့အတွက်မရှိတော့တာနဲ့ပဲဒီဆောက်ထားတာဒါကြောင့်မလို့လောကကြီးဟာဥညတပါတဲ့ဘာမှအရေးနမိတ်ဘုံပဏ္ဏနေအာလုံကင်းစိတ်နေပါလေအဲ့ဒါကြီးကိုအသက်သွင်းပေးထားတာကဘာတွေရလဲဆိုတော့ပြည့်ညတ်ဆိုတဲ့အပြောတွေကအသက်သွင်းပေးထားတာအကောင်တယ်မဟုတ်တာတော့အကောင်တယ်ဖြစ်အောင်သူတို့ကဆန်းပြီးဟောချုံအောင်ပြီးတော့ဆန်းပြီးထားလိုက်အမိတွေကလက်စားပလိုက်တယ်စင်ဆက်ဖြစ်စဉ်တွေကဆန်းပြီးပလိုက်တယ်အပစုပေါင်းကအံ့ဩဖွယ်ရာဖြစ်အောင်ပြုလုပ်လိုက်အံဆန်းဆန်းကြဲကြဲဖြစ်အောင်ပြုလုပ်လိုက်တယ်ဘုံပဏ္ဏနေကလွန်မိုးပလိုက်တယ်တဲ့အဲ့ဒီတော့မိမိတို့ဟာငယ်စဉ်တောင်ကြီးကလေးဘဝတွေကဓာရီမှတ်လာပြီးတော့ဒီအရာတွေကိုကြော်နိုင်နေလားဆိုတော့မကြောနိုင်အဲ့ဒီအရာတွေကနေတွန်းဖို့လိုက်ရင်ကိုယ်စိတ်နှစ်ပါးတုံ့လုံနေရတယ်ပြေးလွှားနေရတယ်ငြိမ်းချမ်းမှုရလာဆိုတော့မရဘူးကိုစိတ်ဟောကိုရုပ်ကိုနံကြောင့်လည်းပဲကိုမြည်ကိုပုံကံကိုရဲ့အစုအဝေးကြောင့်လည်းပဲဘဝမငြိမ်းမချမ်းဖြစ်သူတစ်ပါးတို့ရဲ့ပုံစံသူတစ်ပါးတို့ရဲ့အမိသူတစ်ပါးတို့ရဲ့အစုအဝေးကြောင့်လည်းပဲဘဝမငြိမ်းမချမ်းဖြစ်နေရတယ်တဲ့ပဲဒီတော့အဲ့ဒီဖြစ်စဉ်ကြီးမှာအခုပြောတဲ့သဘာဝဟာအမိတွေကိုပထမဦးဆုံးဖယ်ပြရမယ်ဖယ်လိုက်တဲ့အနေနဲ့သဘောတရားနှစ်ခုယုံနံကိုပရမတ်ကိုမြင်လိုက်မယ်ဒ
တော့ယုံနာပရမတ်တို့ကိုသိကြချက်ပြီးတော့သိဉာဏ်နဲ့စဉ်းစားလိုက်တဲ့အခါမှာဘာဝသတွေ့မလဲမရှိတော့ပါဘူးဆိုတဲ့အခြေအနေတရားကိုသွားမြင်ရလိမ့်မယ်တဲ့နိဗ္ဗာန်ဆိုတဲ့ပရမတ်ကိုသွားမြင်ရအဲဒါအဲ့ဒီသဘာဝကြီးလောကကြီးထဲမှာအတိအကျရှိနေတာကိုနောက်ထပ်ပါဠိလေးတစ်ခုနဲ့ကြည့်ပါဠိတစ်ခုအဲ့ဒီပါဠိကပါဠိလိုပြောတော့သိနားလဲမှာမဟုတ်ဘူးဒီတော့မြန်မာလင်္ကာအနေနဲ့ရေးပြ
ma, pira gara ma, niro gara ma, oro ma le kai yao, yao ge bu ma. Wira na le kata yae kama, oro ma le kata yao ge bu le. Aru lo te ma ji go, ma ri yo, na te ina ma te kata, kore sa te mo ma na, te yara ma, we yara ma, pira gara ma, niro gara ma. Eri ite yu go, mi ge ni lewe, ya, ne yu ha go, mi ji yo, kama na kata ma. ไอ้เราทําไม่ได้เนี่ยมาสวาสิยิ้มแม้ตัวเรามีมาลิงามาตื้นจုံจิตตาอียานีอะไรอะไรนี่ซะพี่แล้วตื้นจုံจิตตาอียานีอย่าเราพุทธตัวนี้ยอมอยู่อารมณ์ตื้นจုံจิตตาอียานีตื้นจုံจิตตาอียานีอย่าเราพุทธตัวอารมณ์ยอมน่ะธรรมะเต็มๆต้องมีอารมณ์ตื้นจုံจิตตาอียานี เจ้าจงจิตตาอียานีญาตวาเจ้าอาจารย์ญาติทุกบ่าวได้แม้ญาตวาเจ้าญาตวาเจ้าทุกบ่าวนี้กาญาตวาเจ้าทุกบ่าวนี้กาญาตวาเจ้าทุกบ่าวนี้กาโอ้บ่าวญาญาจุริยาอี ขอบอกลาญาอจุริยาอีขอบอกลาญาอจุริยาอีเจียงจิตลาอีญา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 
ပဋိစ္စသမုပ္ပန္နာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတဲ့။ဒါပေမဲ့ဓမ္မသင်္ကတာသင်္ကတာဆိုတာကံစိတ်ဥဒ္ဓဟာရအကြောင်းတရားတို့ပြုပြင်လို့ဖြစ်ပေါ်လာတဲ့အရာအလုံးကြီး။ပဋိစ္စသမုပ္ပန္နာများစွာသောအကြောင်းတို့စုပေါင်းပြီးတော့ပေါ်ပေါက်လာတဲ့အကျိုးတရားပါတဲ့။ဒါပေမဲ့ဓမ္မသင်္ကတာပဋိစ္စသမုပ္ပန္နာအဲဒီတော့သူ့ရဲ့ထုံးစံသင်္ကတာတော့ခရရမှာကုန်တတ်တယ်တဲ
ဝရမပြတ်တတ်တယ်ဝိရကလွင့်ပြတ်တတ်တယ်နိရောဓချုပ်ငြိမ်းရလိမ့်မယ်တဲ့ချုပ်ငြိမ်းတတ်တယ်ဘယ်နဲ့ကျလဲလေးချက်ဘုရားဓမ္မဝရဓမ္မဝိရကဓမ္မနိရောဓဓမ္မတဲ့အဲတော့မြန်မာလူပြောရင်တော့တွေ့ကြုံဖြစ်လာဤယာဒီညာစွာကြောင့်သူပေါင်းပြီးကပေါ်ပေါက်လာညာအကျိုးတရားဒီအကျိုးတရားဒီဒုမတခံသူထုံကမ်းမှာ ကုန်ကံပြည့်စည်လွင့်ပြည့်ပြီးကချုပ်ငြိမ်းရသည်အဲ့ဒါအပိုင်းအတိုင်းကအဲ့ဒါလောကမှာနေတိုင်းသာသောသွားလာပေါင်းသင်းဆက်ဆံအကုန်သုံးခဲ့တယ်အဲ့ဒီပုဂ္ဂိုလ်အတွက်အငြိမ့်ရရဖို့ရန်အတွက်ဒီသဘောတရားနားလည်ထားတဲ့ပုဂ္ဂိုလ်ဟာငြိမ့်အောင်နေလို့ရဘယ်အရာကြောင့်မှပူဝင်မှုမဖြစ်ရအဲ့တော့ဥပမာအနေနဲ့တစ်ခုကြည့်ပေါ့တွေ့ကြုံဖြစ်လာဤယာဒီဆိုတော့ အယောင်တို့တခုကိုထုတ်ကြည့်လိုက်ပါအယောင်တို့တခုထုတ်ကြည့်လိုက်တယ်ဆိုတော့အခုမိမိတို့အလုံးပြုနေတဲ့အရာပဲထားပါတော့အဝတ်ထည်တွေပဲဆိုကြပါလို့မိမိတို့အင်းကြီးတွေပါတယ်ဝတ်တလာမှုဟုတ်လားဟောကြတယ်တဲ့အဲ့ဒီအဝတ်ထည်အဝတ်ထည်ဟာသေချာကြည့်လိုက်တော့အဲ့ဒီအဝတ်မှာအယောင်မျိုးမျိုးနဲ့ပန်းပွင့်လေးတွေဒါကြတဲ့ပုံလေးတွေပေါ်ထားတယ်အယောင်တွေဆိုးထားတယ် ဒီဝတ်ထည်လေးတခုဘာကြောင့်ဖြစ်ပေါ်လာသလဲတဲ့ကြည့်လိုက်ကြပါအဝတ်ထည်လေးဒီဖြီးရနေလာရင်ဝါကုန်းကနေတက်လာအပင်ဝါပင်စိုက်လိုက်ပြီးတော့ဝါကုန်းနေထုတ်ဝါကုန်းကနေပါဖြစ်လာလဲဖြီးအဲ့ဒီဖြီးရနေပြီးတော့ရက်တဲ့ရက်လုံးလိုက်ရရက်ကန်းစင်မှာတင်ပြီးရက်စက်တို့လက်တို့ရက်ကန်းစင်မှာတင်ပြီးရက်အဲ့ဒါတို့တင်ပြီးရက်ပြီးတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ပိတ်လာဖြစ်ပိတ်လ
အဲ့တော့ဘိမာရောင်မြေမျိုးမျိုးဖြစ်လာရောင်မြေမျိုးဖြစ်လာတော့အဲ့ဒီပိဿကိုဖြတ်တောက်ပြီးတော့အထုတ်သမားကချုပ်ပြီတချို့သမားကချုပ်လိုက်တော့ဘာဖြစ်သွားလဲအင်းကြီးဖြစ်သွားတယ်အင်းကြီးတစ်ခါဖြစ်ဖို့အရေးကြီးအကြောင်းအများကြီးသူ့ဟာတရားမသူ့ပါဘူးလားအများကြီးဟောဝါကွမ်းနေစားပြီးတော့ရောင်မြေအများကြီးသူ့အဲ့တော့မလို့အင်းကြီးတစ်ခါလို့ဖြစ်ပေါ်လာတဲ့အချိန်နေမှာတွေ့ကြုံဖြစ်လာကြီးရသည် များစွာကြောင့်သူ့ပေါင်းကြီးကပေါ်ပေါက်လာ냐အကျိုးတရားဒီအင်းကြီးဆိုတော့ဘုလို့ရသွားပြီအကျိုးတရားဖြစ်သွားပြီအလုံးကြီးလို့ရသွားတယ်သုံးရတဲ့အကျိုးတရားဖြစ်သွားအဲ့တော့သုံးရတဲ့အကျိုးတရားဖြစ်သွားတော့ဒီအကျိုးတရားဖြစ်ဖို့အတွက်အကြောင်းအများကြီးစုပါသလားမစုပါဘူးအကယ်၍များအကြောင်းတစ်ချက်ချော်သွားရင်အဲ့ဒီကျိုးကမပေါ်တော့ဘူးဒါတော့မိမိတို့လောကမှာဖြစ်ပေါ်လာတဲ့အရာတိုင်းပေါ်တော့မမှတ်နဲ
ဒီလိုမျိုးဆိုတော့ဒီအဲ့ဒီဝါပင်လေးကိုစိုက်တဲ့ပုံကိုတွေကတကုတ်တကယ်စိုက်ပြီးတခါလေရက်လုံးတဲ့ပုံကလည်းကြီးကျယ်ရက်ရက်ပြီးတဲ့ကောင်ကချုပ်တဲ့ပုံကလည်းပဲသူ့ရဲ့ဉာဏ်ဝိရိယအားလျော်စွာပုံစံနဲ့ဆမ်းမျိုးမျိုးထွင်ပြီးချုပ်လို့ဖြစ်ပေါ်လာတာတဲ့အเจ้าနဲ့အများကြီးသူ့ပြီးတော့မှဖြစ်ပေါ်လာတယ်။ခရီးရီလိုအဲ့ဒီနေ့တစ်ထဲတော့မှတလောက်အเจ้าအများကြီးသူ့ပါရ
ကျောင်းရုပ်စုရာတော့ပြိဿနုဘဝဒေသနာတော်ရဆိုရင်ဝိဇ္ဇာတဏှာဥပါဒံကံမို့ဝိဇ္ဇာဆိုတဲ့မသိမှုတဏှာဆိုတဲ့လူခြင်းမှုဥပါဒံဆိုတဲ့ဆွဲလမ်းမှုကံဆိုတဲ့ပြုလုပ်ချက်တွေကြောင့်အဲဒါလိုဘဝပြုလုပ်ချက်တွေမျိုးမျိုးကြောင့်ဒီဘက်မှာဘဝဆိုတဲ့သူ့ဘဝတစ်ခါရရုပ်ဘဝရတော့လည်းပဲလူဖြစ်ခြင်းတိုင်းဖြစ်ရတာမဟုတ်ဘူးမိဘနှစ်ပါးနော်ဒီဘက်ကဥပါနေတိယပဋ
ဒီကြောင့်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 ဒီကြောင့
ဒီလိုတွေးဖို့အတွက်အကြောင်းကိုပြန်ဖန်တီးကြည့်သမားတယ်နောက်ခံအကြောင်းကိုပြန်ကြည့်
ဒီတင်နန်းဌာနကြီးရှိနေတာကတကြောင်းသင်္ဆက်များစွာဦးဇင်းတို့သင်လာခဲ့တာတကြောင်းဒီကဘုရားမှာတော့ဟောဦးဇင်းတို့မတိုင်ခင်နဲ့ကဤဖြစ်ဆက်ဆိုရင်မာဂီတာဒီတို့ဆရာတော်ရွေထုံးတို့သူတို့တီထောင်လာခဲ့ရတဲ့အခြေအနေတွေနောက်တခါအဆောက်အဦတွေသစ်ပင်တော်တော်ရင်းမြစ်သွားလာဖို့လမ်းကြီးပါညာစသည်ပေါ့အခုဒီမှာသင်နန်းမှာလည်းပဲခုံနေဒီလိုပြောဖို့ရန်အတွက်စကားပြောဆက်တွေအစရှိနေဖြင့်ဒါမီးတို့ပါ
ဒီလိုပဲလာပြီးတော့ဆုံရအကြောင်းကြီးလိုက်အကြောင်းကြီးအများကြီးဆုံးကပေါင်းရလာမပေါင်းပါဘူးအများကြီးဒီလိုဖြစ်လာဖို့ဒီလိုနားထောင်ဖို့ရေးဖို့အကြောင်းကြီးဖြစ်ပေါ်လာဖို့ဒီတင်တန်းတခုဖြစ်ပေါ်လာဖို့အကြောင်းကြီးအများကြီးစုပါဖြစ်ပေါ်လာပါပြီတဲ့အဝေါ်ရည်ဖြစ်ပေါ်လာပြီလူတွေဖြစ်ပေါ်လာပြီအခုလိုတင်တန်းတဘောကြီးဖြစ်ပေါ်လာပြီအဲ့တော့ဖြစ်ပေါ်လာတော့ဒီတိုင်းနေသလားတဲ့မန
ဒီကောင်းမှာတခါသူ့ဆောင်တန်းမှာကုံခန်းပြည့်စီရတယ်။ကုံလေးမဲ့ခန်းလေးမဲ့ပြည့်စီလိမ့်မယ်။မိမိတို့ဝှထယ်လေးတွေဝှထဲကမှာတနေ့တခါရေချောဆရာကြီးနဲ့တိုက်ချောတိုက်ချောတော့ဝှလေးကတပြည့်ပြည့်နဲ့ဆွေးပြီးတော့ရည်လာမယ်စုတ်လာ။ဒီဝှလေးကကုံသွားမလားမကုံသွားဘူးလား။ပြည့်စီသွားမလားမပြည့်စီသွားဘူး။ပြည့်စီသွားမယ်တဲ့။အဲ့ဒါတော့ဝှထယ်လေးကကုံခန်းပြည့်စီသွားတဲ့အခါမှာ အားဒီကောင်ကောင်းလာတဲ့တော့ပထမဆုံးရောင်နေလွင့်သွားမယ်။ရောင်နေလွင့်ပြီးတော့တခါတဲ့အသားတွေနည်းနည်းဆွေးလာမယ်မြည်လာ။ဆွေးမြည်လာပြီးတော့ရောင်နေတွေလွင့်အသားတွေဆွေးမြည်လာပြီးတော့အဲ့ဒါလိုကုံခန်းမှုပြည့်စုံမှုတွေပေါက်ပြဲမှုတွေဖြစ်လာတဲ့အခါမှာလွင့်ပြဲသွားတယ်။တိတ်တရားအဲ့ဒီအရာဝတ္ထုပေါ်မှာတွေ့တာတဲ့စိတ်ကြီးလွင့်သွားလိမ့်မယ်။ပါဠိလိုပြောရင်ဝိဒါကမိမိတို့အင်းကြီးမှာ အယောင်မရှိတော့တဲ့အစင်းမရှိတော့တဲ့အင်းကြီးသုတ်ပြနေတဲ့အင်းကြီးတိတ်ရွတ်တာမှုရှိပါတော့မရှိတော့အဲ့ဒါကိုဘာလို့ခေါ်လဲလွင့်ကျင်သွားတာရကတာတော်ကတော့တွေ့တာလိုက်တာလာမရှိနဲ့တော့ချွန့်ပေမှာသွားတာနဲ့ဟိုအပြင်းသွားတာနဲ့မိုးရှိမှာသွားတာနဲ့နော်လူများလာကြိုင်မှာသွားတာနဲ့လက်ပိနဲ့လာကြိုင်မှာသွားတာနဲ့အဲ့ဒါလို့တအားသဘောကျပြီဒီပေါ်မှာကြီးကတွေ့တာဟာရောင်နေလွင့်သွားပြီသုတ်သွားပြီဆိုရင
ဘုရားကပြည်စီဝတုကသွေးမိပြီးရောင်နေလွင့်လို့သုတ်ပြဲသွားတယ်လို့စိတ်ဓာတ်တွေကလည်းအဲ့ဒီပေါ်မှာလွင့်ပြင်သွားတယ်ပါဠိလိုဝိဒါကတဲ့။ဒါပြီးပြထားလိုက်ပြီးပြထားလိုက်တော့လက်နီးစုပ်လုံးချင်တဲ့ကောင်လှုပ်ချင်တဲ့ကောင်လှုပ်ဘယ်ပြည့်ပြည့်မိုက်ပုံရောက်ရောက်စိတ်ထဲမှာတုံလုံးမှုရှိသေးတယ်။မရှိတော့။အဲ့ဒါကလွင့်ပြင်မှုဆိုတဲ့သဘာဝ။အဲ့ဒီလွင့်ပြင်မှုသဘာဝရဲ့နောက
ဆိုရင်နေလားမဆိုရင်နေမမျောသေးလားဆိုတော့လည်းမမျောတော့အရေးတည်ယူနေစကားတစ်ဖက်ပြောလာဆိုတော့မပြောတော့အဲ့လိုအဲ့ဒီရာဟုတုပေါ်မှာဥပေက္ခာဆိုတဲ့ပြောဆုံးမှုတရားဖြင့်ဤကတွေ့တာမှုမရှိတော့ရင်ဥပေက္ခာဆိုတဲ့သဘောတရားရောက်ပြီးတော့အဲ့ဒီရာနဲ့ပတ်သက်ပြီးမိမိတို့ကအေးသွားလိမ့်မယ်ဥပမှုတွေလည်းမရှိတော့နေတတ်မှုရောက်တိမ်ကြီးရတဲ့လောက်ကြရတဲ့သဘာဝလည်းမရှိတော့မနေတတ်မှုရောက် ဒါလေးပြည့်စည်သွားမှာဆိုရင်လည်းဆိုတဲ့သဘောလည်းပဲမဖြစ်ပါတော့။ဘာပေါ်နေလဲဆိုတော့အဲ့ဒီရောက်သူနဲ့ပတ်သက်လို့ငြင်းရေးမှုပဲပေါ့။ဘာပေါ်လာလဲ။ဒီရောက်ကမောင်းမောင်းလန်လန်ဂျွန်းတုံဂျွန်းတုံမောင်းကုန်ပြည့်ပြည့်ပဲလန်လန်ဘယ်လိုပဲဖြစ်ဖြစ်မိုက်ပုံရောက်ရောက်ဘယ်နေရာရောက်ရောက်ရောက်ချင်တဲ့နေရာရောက်ရောက်ဘယ်လိုကြိုင်ကြိုင်စိတ်ထဲမှာအေးချမ်းမှုပဲရှိတော့တယ်တဲ
နောက်တစ်ခါတန်ဝင်တန်ငယ်နဲ့တွေ့ပြီးတော့ဒါလေးပြန်ယူပြီးကောင်းရင်တင်ထားပါဦးမယ်ကွာဆိုတာရှိသေးလားမရှိတော့အပီးတိုင်ငြိမ်းသွားပါဘာဖြစ်လို့လဲဆိုတော့ဝိဓာကဆိုတဲ့အဲ့ဒီပုံမှာတွေ့တာမှုကင်းသွားလို့တွေ့တာမှုကင်းတယ်ဆိုတာလဲဟိုကရောင်ရလဲလွင့်သူ့ရဲ့တဘာဝရရောင်နေလွင့်ကုန်ခန်းပြည့်ရှိတဲ့တဘာဝရကုန်ခန်းပြည့်ရှိသွားတော့ကြောက်အဲ့ဒီလိုဖြစ်သွားတာတဲ့ဝိဓာက
ဒီလိုပဲမဖြစ်တော့ဘူးဒါကိုသိသိလို့တဲ့စိတ်လည်းပဲမဖြစ်တော့ဘူးအဲဒါဆိုရင်ထိုရောက်သူနဲ့ပတ်သက်လို့မိမိတို့ငြိမ်းမလားမငြိမ်းဘူးလားငြိမ်းတယ်သူရဲ့ဖြစ်စဉ်အစကအကြောင်းတရားများစွာသူ့ပေါင်းပြီးမှပေါ်ပေါက်လာတဲ့အကျိုးတရားလေး
ကျင့်စဉ်ရင်သုံးပါတော့ဗမာသုံးတယ်အငိမ့်ကြမှာသုံးနေတယ်အငိမ့်ကကိုရောက်ဖို့အတွက်ကုန်ခန်းမှုကိုမြင်ရမယ်လွင့်ပြဲမှုကိုမြင်ရလွင့်ပြဲမှုရဲ့နောက်မှာဘာရှိနေသေးလဲချုပ်မြင်မှုအဲ့ဒါအတိညာနဲ့သိရမယ်အဲ့ဒါလောက်ပြီးတော့မှသာလျင်ဟိုပန်းတိုင်ကိုရာယူနိုင်ရတယ်အခုမိမိတို့ကတော့ဖြစ်ပေါ်တာကိုသိတယ်ဖြစ်ပေါ်တဲ့ပုံမှာပဲထိတ်ဆုံးသွားကြကုန်ခန်းပြည့်စုံမှုကို
ဒီလိုပဲလူရဲ့လူကြီးတော်တာကိုမြင်လာကြတော့စိတ်လေးနဲ့ရေးရေးတော့မတွေးကြည့်ဘူးအဲ့ဒါတကယ်ကြည့်လိုက်ရင်ရာဝတ္ထုတိုင်းမှာအဆုံးသတ်ဒီကအဲ့ဒီတိုင်းဖြစ်နေတယ်ပုဂ္ဂိုလ်သတ္တဝါတိုင်းမှာအဆုံးသတ်ကအဲ့ဒီလိုပဲဖြစ်နေပါလေတဲ့လူရဲ့လူဖြစ်လာတဲ့အချိန်မှာအကြောင်းတရားများစွာသူ့ပေါင်းသလားမပေါင်းပါဘူးလားပေါင်းပါတယ်အကြောင်းတရားတွေများကြီးသူ့ပေါင်းပြီးတော့မှလူရဲ့လူ
ကျွဲတာမှုတွေနဲ့မဆွလွတ်နိုင်မှုဝိရာကဒါကတွေဖြစ်နေကြကျွဲတာတတ်မဲ့နှစ်သက်နေကြနေသက်နေကြတယ်အဲအရေးကြီးကြီးနဲ့ကြီးနေကြဒါပေမဲ့တဖြည်းဖြည်းအိုမင်းရင်းရောကုန်ခန်းပြည့်စည်သဖြင့်သူနားထိုင်သွားခိုင်းရတဲ့အခါကျတော့နော်သွားတွေကျူးလာတဲ့အခါကျတရားမရောက်သိမ့်မတဲ့ကြတော့ကုန်ခန်းလာပြီပြည့်စည်တာကြီးမြင်လာတော့ဝိရာကဖြစ်လာအတူနေရတာအသက်ကြီးလာတော့စကားပြောနားကြီးတဲ့ထင်တာရောအဲ့
အဲ့ဒါမျိုးကတဘာဝရှိတယ်တဲ့ဟုတ်လားသိရသွေးကြည့်တဲ့လူကြတော့သိတာတော့မှသွေးတဲ့လူရှိကြလားမရှိဘူးလားရှိတယ်သူကဝိဒါကကိုမရောက်ဘူးဖရာဓမ္မဝရဓမ္မဂုံကမှုပြည့်စုံမှုမမြင်ဘူးမမြင်တော့ကြွယ်တာမှုကြီးကမစွန့်နိုင်မစွန့်နိုင်တော့အဲ့ဒီမှာရောတငငယ်နဲ့အကြီးကျယ်ဒုက္ခရောက်တာရှိတယ်ဒုက္ခရောက်သလားမရောက်ဘူးလားချုပ်ငြိမ်မှုကြီးရောက်နိုင်သေးရဲ့လားမရောက်နိုင်အမှန်တကယ်ကတော့လော
ยาวเนี่ยเดียวสมมติอะไรเลยล่ะมันเลยหูเจ้ามีอายุสูบอ่ะเจ้ามีอายุสูบบางทีจะมาดีลูกเตะเลยดูละถ้าเป็นแม่อะไรกูมันมีเนี่ยก็จะรอหาเรื่องการเรียนส่งเนี่ยเข้ามาเรื่องการจีนเนี่ยมันที่เป็นเนี่ยทุ่มเงินใช่ไหมเรื่องการเรียนเชื่อไหมแล้วใจเดียวมันใจผู้สูบอยู่อะไรเนี่ยอยู่เวลานี้จ้ะบ่าวมันมีลูกเลยสุดเขาพยายามมาพยายามมาวิ่งราคาจะมาถ้าเรื่องมันมีเนี่ยคงทำมุกเยอะที่มุกน่าสู้อันนี้น่าจะชี้นี่เราไม่มีเนี่ย มันมีอะไรตัวอย่างด้วยเองแต่การเรื่องนี้ดูน้องพ่อพูดเช่นนั้นเนี่ยดูนั้นดูแต่การเรื่องมันจริงๆมันมีจริงตามที่พูดเช่นนั้นเนี่ยอะไรใจมันตัวนี้จ้ะอะไรตัวนี้ตัวเราโกเซนบ้านยิ่งยามุยาบ้ามันละไม่อยากไปรู้กันมาสมุทรนั่นแต่ก็บาลูนี่ใจตัวลูกเรามาตัวเราโกเซนนี่แหละใจตัวจ้ะปกติตัวที่เป็นตัวดังยิ่งมีอารมณ์ใจมันตัวนี้จ้ะอะไรใจตัวนี้เลยตัวยิ่งยามุยาละตัวเองไม่อยากยิ่งยามุยาเป็นบาลีเราอุปัตมายาไม่ใช่หูเลยอุปัตมายาโ
ไม่ว่านายด้วยล่ะหมออภิญญ์ไงนะอภิญญ์เนี่ยตบาวะหาสิดล่ะไม่สิสิเด้อกูเล่นกาลีได้มายังอภิญญ์เนี่ยด้วยนั่นล่ะไม่ด้วยนั่นล่ะจ่อจี้อ่ะบ่รู้จี้อ่ะแหละจ่อบี้จี้อ่ะหลุดยาเนี่ยเดียวด้วยแต่คําว่าสกาเปล่าเลยไปเปล่าๆคุณน่ะก็เปล่าแก่ได้ตบาวะอย่าอเปล่าเลี้ยงเนี่ยตบาวะที่แท้กูมีเนี่ยมีบ่สิโดมบ่ดีไปกากูตบาวะอย่าไม่ว่านาตัวเนี่ยใหญ่ได้ที่จ่อท่าล่ะ จอดาลายินดูแน่กูเนี่ยเปลี่ยวนี่แหละสกาเนี่ยนอกซุมมาတော့กงคันเป็ดซีพี่တော့บาเลยอียาดิบ่มาใส่ดัดดิบ่วนลาတော့เบเน่ใส่ม่วนลาတော့เบเน่อียาดิเนี่ยปัดตะลุล้วนเปียพี่တော့ชุ่งเหยมุจีชี้เน่บาลาลุตีดายินชี้บันเปียดะอียาดิจ้องจัตนาမျိုးๆปอบาတော့ล่ะบ่พอတော့กูตูมาใจเปียบลาเปียวๆโหมาอิงดัดจีด้วยทาอาอีอ่ะกงคันเป็ดซีพี่တော့นอกซุมมาอิงดัดจีชี้เน่อิงดิโหเว้ใส่กะโปละยิน อ่าแต่ถ้ามงดีเสียอีลาเปียวนี่แล้วเว้ยถ้ากงคันเป็ดสีพี่တော့เบยยောက်ตัวแล้วอิงดัดสีเว้ยยောက်เอ้อแล้วส่วนไอ้ปกโกด้วยตะตามล่ะไม่ตะตามล่ะตะตาเด้บ่มาปฏิญาณไม่ได้ตู้บ่มาตั้วไต่ไข่ลงไม่ได้ใส่ได้เยียบ้านสายาอาภิไม่รู้ว่าเปียวลงไม่ได้เปียวเสียเปียวแล้วเว้ยอิงดัดสีโปไล่ลงชิงเห็นไอ้เปียวเสียอีอ่ะตู้บ่เปียวบ่ปิลงไหนเนาะกินเสียอาจารย์เปียวแล้วกินมาတော့ล่ะไม่กินเนาะมงเสียอาจารย์เปียวแล้วไม่ม
ဒီလိုမျိုးကြောက်ခြင်းမုန်းခြင်းရှိပါတော့မလားမရှိဘူးအခုတခါသုံးသပ်ချုံငင်မှုကြီးကိုမြင်တဲ့အခါမှာရောအဲ့ဒီလိုကြောက်ခြင်းကြောက်ခြင်းမုန်းခြင်းတွေလာပါတော့မလားမလာတော့အဲ့ပုဂ္ဂိုလ်တွေအလွန်တရာမှအေးချမ်းတယ်
ဒီလိုပဲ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 
ตามมันมีอยู่ในเราเมื่อที่มีในหัวลูมิ่งคุยมิ่งคลีมิ่งมีนู่นเราไม่ยากอดองเขาเจ้ามีนู่นมาดาวตุยามีอดองเขาเจ้ามันลูมิ่งอะไรอดีตยามมีมีอะมีบางอย่างด้วยเลยไม่เชื่อใจเว้ยมีเรื่องโอ้เจ้าไรไหมเจ้าหน้าที่พี่เป็นโอ้เจ้าไรไหมส่วนยิ่งไม่ใช่บาปุ่นเลยอดองเขาเรียกเจ้าบาปเลยส่วนยิ่งยามลำยาวละยาถ้าก็ติดเชื้อ แล้วที่เช้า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 เช
ကိုယ်ကမြန်မာပြည်မှာကွန်းဟာလုံးဒုက္ခပေးတယ်ကွန်းဆွဲတဲ့ပုဂ္ဂိုလ်ကြီးအများကြီးကွန်းဆွဲတော့အဲ့ဒီကွန်းအကောင်းလို့ထင်ကြဒါပေမဲ့အဲ့ဒီကွန်းစားလို့ဖြစ်ပေါ်လာတဲ့အချိန်တွေဟာဒီကွန်းတွေရဲ့ကွန်းတရားဝါဖို့အတွက်အကြောင်းအများကြီးသူ့ပေါင်းလာမပေါင်းပေါင်းပါအကယ်၍မြန်အဲ့ဒီကွန်းဟာမကောင်းပါဘူးသူတို့ရဲ့အပြည့်တဘောကိုမြင်မယ်ယောဂဝိနာတွေဖြစ်ကြတဲ့တဘောကိုမြ
ကိုယ်ရဆိုင်တွေ့လည်းပဲသူစိတ်ကဘာမဖြစ်တော့စွန့်လွတ်လိုက်တဲ့အခါမှာမစွန့်လွတ်တဲ့အခါမှာတော့မစွန့်လွတ်ခင်အခါမှာတော့ဒီလိုအကြောင်းကျိုးတွေဖြစ်ပေါ်ခံကြီးရလားမခံကြီးရဘူးခံကြီးရမဖြစ်ရင်လည်းပြောင်းခံကြီးရဖြစ်ပေါ်တဲ့အပေါ်မှာလည်းတာယာကျင်납ပြီးတော့မစွန့်လွတ်နိုင်ဖြစ်နေကြအဲ့ဒါဝိဒါကမဖြစ်လို့အကယ်၍များအကြောင်းတစ်စုံတရားကြောင့်သဘောပေါက်သိမြင်ပြီးတော့စွန့်လွတ်
ဒီနေ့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 ဒ
ကျောင်းကိုဆိုတဲ့အပြောတွေကနေပြီးတော့လဲထားတာဒါဘယ်နဲ့ချက်တောင်လဲထားလဲလေးချက်အဲ့ဒါပါပဲတဲ့အဲ့ဒါဆိုရင်ဒါတွေကကနနာပြီးသွားပြီးတော့ပြီးပြီးအတိုင်းလေးချက်နိုင်မယ်ဆိုရင်ဒီရာဒီကတတိတရားကြီးတခါတဲ့စေတ္တာတွေဝင်ပြီးတော့မှပြုလို့ရတဲ့အရာမျိုးလားဆိုရင်မဟုတ်ဘူးနန်းသွားရင်လည်းပဲဒီသဘောတရားကိုရှုမှတ်လို့ရနိုင်ကြလားမရနိုင်ဘူးလားရနိုင်တယ်အခုမှားနေကြတာကလူတွေက ခုနလိုပြောပြီးတော့တော်တော်တောင်ထွက်တရားထုတ်တော့မှရမယ်လို့ထင်ကြအဲ့လိုတော်တော်တောင်နေတွေ့ပြီးတရားထုတ်ပြန်တော့လည်းပဲလမ်းကြောင်းမှန်မှန်တော့လူရင်းမရောက်ပဲဝိလေလေနဲ့ကိစ္စပြီးသွားကြတာပဲများနေကြအခုကဲတော့သဘောတဘာဝမျိုးစီပေါ်သွားကြည့်သွားမှရမလားတော့မဟုတ်အိမ်နေရင်သွားရင်လာရင်ပြုလို့ရမလားမရဘူးလားမရတယ်ဘာစကားပြောလဲဆိုတော့အတိညာဘိုင်းဆိုင်ရဝိဇ္ဇာစကားပြောတယ်အဲကြောင့်မလို့ဘုရားက ဒီမဲ့ဘိက္ခူအန္တာပပတိဒေနာနတ်တိဝိတ္တပါအဲ့ဒါကျော်ပြီးတော့ဣတိကောဘိက္ခူဥပောအန္တေအနုပါကံမပိသိမာပရိပဒါတရားဂေနာပိသံဗုဒ္ဓဝိဇ္ဇာဆိုတဲ့အတိပိုင်းကိုစပြီးထုတ်ပြတယ်အတိပြီးတော့မှဒီအတိတိုင်းဘာလို့ရမလဲလျှောက်ပါတဲ့လျှောက်ပါဆိုပြီးတော့ဓမ္မရိတိဓမ္မသင်္ကပ္ပဆိုပြီးတော့ထုတ်ပြအခုမိမိတို့လျှောက်နေတဲ့လမ်းကြောင်းကြီးအတိပိုင်းဆိုင်ရာဘယ်လောက်များရောက်တယ်လဲလမ်း
ဒီလိုပဲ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 
အချို့ချို့နေရာတွေမှာအများကြီးလိုအပ်နေတဲ့ဒါပေါ်လာမပေါ်ဘူးလားပေါ်တယ်အဲ့ဒါသိဖို့ရေးကြည့်ပါလိမ့်ဒီပေါ်ဘုရားဟောတာလေအာဂါရမုနိနာဂါရမုနိဆိုတာအာဂါရမုနိဆိုတာကအိယံတိတော်လူပေါင်းကနေပြီးတော့ယဟန်သဘောမျိုးဖြစ်ပြီးတော့တရားရသွားတာအနာဂါရမုနိဆိုတာကတော့အိယံမထောင်မင်းနဲ့တောထွက်တောင်ထွက်ဟိုးဝေးရကိုပြေးပြီးတော့တရားရသွားတာအဲ့ဒါလို့နှခုရှိတယ်တဲ့အိယံတိတော်လူပေါင်းကနေတရားရတာကြီ
ကြည့်တယ်ကြိုက်တဲ့လမ်းကသွားလို့ရောက်ပါတယ်တဲ့ဘုရားကကြည့်ကြရှင်းပါလေတက်တည်တွေအများကြီးရဲ့ဝိဒါကတော့နာရဝိနောစကြည့်တဲ့ပုဂ္ဂိုလ်တွေအများကြီးရှိခဲ့ပါတယ်အဲ့ဒါရှိခဲ့တာကြီးကိုမိမိတို့မြင်ဖို့ရည်ကြည့်တယ်အဲ့လိုမြင်တဲ့နေရာမှာလည်းပဲလမ်းကြောင်းဟာမှန်ဖို့ပဲရည်ကြည့်တယ်လမ်းကြောင်းမှန်မှန်ပြီးမှမမှန်ကန်ကန်မသိရင်တော့ယတနာစရာဖြစ်နိုင်အငင်းခုံကြီးဖြစ်နို
ကိုယ်ရှင်နေလဲကွာပို့ကိုသိတယ်အဲ့တော့ဒီလိုသိနိုင်ဖို့ရန်အတွက်မိမိတို့အခုလိုနားထောင်ပြီးတော့သိသည့်အတိုင်းပဲလေ့ကျင့်မှဒီစီရခိုင်းနေတာအတိညာဆိုတဲ့ရလဘိုင်းဆိုင်ရာဓာယီရဖို့အတွက်ဟိုဘက်ကဝိဇ္ဇာဆိုတဲ့သရဏဆိုတဲ့အကျင့်ပိုင်းဆိုင်ရာလိုက်ရတယ်လားမလိုက်ရဘူးအကျင့်ပိုင်းဆိုင်ရာဘယ်နဲ့ချက်ပြလဲရှင်းချက်ပြတယ်ရှင်းချက်မှာတော့လုံငန်းသဘောရတော့ငါးချက်တည်းရှ
ဒီကိုယ်ကိုယ်ကိုသိချာပြန်ပြီးတော့စဉ်းစားပါလေ့လာကြည့်ပါလေ့ကျင့်ကြည့်ပါ Yeah.